โอเคကျွန်တော်နှုတ်ဘတ်တော်ကြောင့်သွားကြရအောင်ခရစ်ဆုတောင်းရအောင်ဖျက်ရှိကတော့ဂျေစုတင်တယ်ကောင်းမြတ်တော်မူသောဖျားကျွန်တော်ဆင်မြဲတည်သောကြောင့်ဂုံဂျေစုတော်ကိုချီးမွမ်းပါတယ်ပါဟောကိုရရှင်ဒီအင်မတမကောင်းမြတ်တဲ့ဖျားရှင်ဖြစ်တယ်တစ္ဆာရှိတဲ့ဖျားရှင်ဖြစ်တယ်ကတိတည်တဲ့ဖျားဖြစ်တယ်တတ်တည်ထူသောဖျားဖြစ်တယ်အနေသက်ရှင်သောဝိညာဉ်တော်ဖျားဤမှာအလုတ်လုတ်နေသောအရာများအတွက်ယေရှုတော်ချီးမွမ်းပါတယ်လွတ်မြောက်ခြင်းနဲ့ဤနေရာကနေပြန်ထွက်သွားမှဖြစ်လို့ယေရှုတော်ချီးမွမ်းပါတယ်ကိုရောယေရှုတင်တယ်ကိုရောယေရှုတင်တယ်ကိုရောကောင်းမြတ်ခြင်းကိုဝန်ခံပါတယ်အနေနဲ့ကိုပတ်တော်ကိုရောကောင်းကြီးပေးပါတရှင်းသောဝိညာဉ်တော်လွတ်လပ်စွာလှူရှားတော်မူပါယေရှုတော်ကြည်တယ်လို့ဝန်ခံလျက်သခင်ယေရှုနာမတော်မြတ်၌อีเชิงอีนายကိုလက်တော်ထဲမှာဆက်ကပ်ပါတယ်ဖဖျာฮาเลลูยาညီကိုမောင်မတော်မနေ့ကကျွန်တော်ညမှာဝင်ငှားခဲ့တယ်သင်အကောင်းဆုံးလှုပ်တဲ့အပေါ်မှာသင်ကိုဖခင်အကောင်းကြီးပေးမယ်လို့ဓမ္မဟောင်းတစ်ခုလုံးမှာအဲ့ဒါတွေပဲတွေ့ရတာဒါပေမဲ့မနေ့ကကျွန်တော်ဝင်ခဲ့တဲ့အရာလေးအနည်းငယ်ပြန်ရစေချင်လို့ပြန်ပြောပြချင်တာ။ตา၍မြတ်သောဂတိတော်အလုံးလိုက်ပြောရအောင်ตา၍မြတ်သောဂတိတော်ตา၍မြတ်သောပဋိညင်ตา၍မြတ်သောဝတ်ပြုခြင်းဒီအရာကိုကျွန်တော်ညီကိုမောင်မတွေကိုဒီ2022အစကနေစရရသွားစေချင်တယ်ဘာဖြစ်လို့လဲဆိုတော့ဂတိတော်လို့ပြောလာတဲ့ခါမှာตา၍မြတ်သောဂတိတော်ကဘာလဲဆိုတော့ယခင်ကဂတိတော်ကမင်းတို့အကောင်းဆုံးလှုပ်တဲ့ပုံမှာငါမင်းကိုကောင်းချီးပေးမယ်ဒါပေမဲ့ตา၍မြတ်သောဂတိတော်ကတော့ဘာပြောလဲဆိုတော့မင်းတို့ကိုလှုပ်ဆောင်ပေးခဲ့တဲ့သူကိုယုံရင်ตา၍မင်းတို့ကောင်းချီးဖြစ်မယ်ဘယ်မှာဖော်ပြလဲစံစာလေးတစ်ချက်လေးကြည့်အောင်ညီကိုမောင်မတော်ယောမဩဝါဒစာအခန်းကြီး4အငယ်တက်ကနေစပါတော့ကျွန်တော်ကြည်အောင်ဒီမှာပဲကျွန်တော်ကြည်ကြရအောင်ညီကိုမောင်မတို့ကျွန်တော်ညီကိုမောင်မတိတ်ပြီးတော့ရှင်းလင်းစေချင်တယ်ဘာဖြစ်လို့လဲဆိုတော့နှစ်ပေါင်းများစွာကျွန်တော်တို့ကကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းတွေကိုဦးစားပေးတယ်ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းတက်ခရစ်တော်လှုပ်ဆောင်ပေးတာကိုနားလေသဘောပေါက်ဖို့အချိန်ရောက်နေပြီညီကိုမောင်မတို့ပြန်ပြောမယ်တေချာနှောက်တောင်းပေးခရိယာအတ္တတာဆိုတာကျွန်တော်တို့ကအကောင်းဆုံးလှုပ်တာထက်ခရစ်တော်ကကျွန်တော်တို့အကောင်းဆုံးဘာလှုပ်ပေးလဲဆိုတာကိုနားလည်ဖို့အရေးကြီးတာဖြစ်တယ်။အာမင်။နှစ်ပေါင်းများစွာကျွန်တော်တို့မတိခဲ့တာကကျွန်တော်တို့အကောင်းဆုံးလှုပ်မယ်။နှုံးညီကိုမောင်မတော်ခရစ်တော်ကကျွန်တော်တို့အကောင်းဆုံးဘာလှုပ်ပေးပြီလဲ။အဲ့တော့တဘောပေါက်ဖို့အရေးကြီးတယ်အဲ့ဒါကျွန်တော်တို့ရဲ့လွတ်မြောက်ခြင်းနဲ့ကျွန်တော်တို့ရဲ့ကောင်းချီးပြန်ဖြစ်လာတာဖြစ်တယ်အာမင်ကျွန်တော်အမြဲတမ်းပြောတဲ့အချက်ရှိတယ်โอเคယေရှုခရစ်တော်ကိုယားရင်အလုံးစုံကိုယားတယ်ဆိုတော့ယုံပါသလားညီကိုမောင်တို့မတော်မနေ့ကကျွန်တော်ပြောခဲ့တယ်ယေရှုခရစ်တော်ကဖခင်ကျွန်တော်တို့ပေးတဲ့ blank check ဖြစ်တယ် hallelujah မနေ့ကကျွန်တော်ပြောခဲ့ပြီးသွားပြီ blank check ဆိုတာကသင်အလိုရှိသည့်အတိုင်းเนาะသင်အလိုရှိသမျှတို့ကိုဘယ်သူအဖြစ်လဲပြန်ပြောရအောင်သင်အလိုရှိသမျှတို့ကိုဘယ်သူအဖြစ်ပြည့်စုံစေမယ်ပြောလဲသင်အလိုဘာလဲကွယ်ရှိသမျှတို့ကိုဘယ်သူအဖြစ်လဲဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုရိုးရိုးလေးသဘောမပေါက်နိုင်ဘူးအဲ့ဒါ blank check ပေးလိုက်တာခရစ်တော်ကကျွန်တော်တို့ရဲ့ blank check ခရစ်တော်အပြင်ကျွန်တော်တို့ရဲ့ဂျမ်းမာချင်းကိုရယူပိုင်ခွင့်ရှိတယ်ခရစ်တော်အားဖြင့်ကျွန်တော်အောင်မြင်ခြင်းကိုရယူပိုင်ခွင့်ရှိတယ်။ခရစ်တော်အားဖြင့်ကျွန်တော်ကြွယ်ဝခြင်းကိုရယူပိုင်ခွင့်ရှိတယ်။ဘာလို့ခရစ်တော်ထဲမှာအကုန်ရှိနေလို့ခရစ်တော်ထဲမှာဘာရှိလဲ?အကုန်ရှိတယ်။ယောမလေးကိုမသွားခင်မှာတစ်ချက်လေးကျွန်တော်ဗျာဒိတ်ကျမ်းအခန်းကြီး9အငယ်7ကိုခဏလေးကြည့်အောင်။ဗျာဒိတ်ကျမ်းအခန်းကြီး9အငယ်7ယေရှုခရစ်တော်ထဲမှာရှိတဲ့အရာအလုံးကျွန်တော်တို့အတွက်ဖြစ်တယ်။ဟာလေလုယာ
ဟယ်လိုခရစ်တော်ရရင်အလုံးစုံကိုရပြီလေခရစ်တော်ရရင်အလုံးစုံကိုရပြီပြောရအောင်ခရစ်တော်ကိုရရင်အလုံးစုံကိုရပြီပြန်ပြောကြည့်အောင်ခရစ်တော်ကိုရရင်အလုံးစုံကိုရပြီပြောရအောင် Yes very good ဒီမှာကြည့်ညီကိုမောင်မတော်ထိုသူတို့ကလည်းအသေးသက်ချင်းကိုခံခဲ့ပြီးသောတိုးတငယ်တွေဘာဖြစ်လဲတကောစီးစိမ်ပညာအစွမ်းတက်တီဂုံအတရေဘုံအမှုဘောကောင်းကြီးမင်္ဂလာကိုခံထိုက်တော်မူ၏ဟုကြီးသောအတန်နှင့်ပြောဆိုကြ၏ဒါဆိုကျွန်တော်ပြောမယ်ညီကိုမောင်တို့ခရစ်တော်အထင်းမှာပါရှိလဲဘာရှိလဲဆိုအသေးသက်ချင်းကိုခံခဲ့ပြီးသောတိုးတငယ်လို့ပြောတဲ့အခါမှာဘသူပြောနာလဲယေရှုခရစ်တော်ပြောနေတာဆိုယေရှုခရစ်တော်မှာပါရှိလဲနံပါတ်1ပါရှိလဲတကောပြီးတော့စီးစိမ်ပညာအစွမ်းတက်သည့်ဂုံတရီဘုံအမှုဘောကောင်းကြီးမင်္ဂလာဟာလေလုယာဆိုတော့ယေရှုကိုရတဲ့လူရဲ့အသက်တာကကျွန်တော်နောက်ကနေပဲလိုက်ဆိုစံစာတော့မထိုးတော့နဲ့အဲ့ဒါကိုပဲစံစာထိုးထားလိုက်နော်ကျန်တဲ့ဟာကျွန်တော်ခုပြောတဲ့ဟာမထိုးတော့နဲ့ okay ဆိုတော့မကြည့်အောင်ယောမ8:32မှာဘာပြောလဲဆိုတော့မိမိသားတော်ယင်းကိုမနှမျောပဲငါတို့ရှိသမျှအဖို့လို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကားလိုက်ဆိုရအောင်ခတ်သိမ်းသောသားတော်နှင့်တကားသားတော်နှင့်တကားခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်းတေရှာနားထောင်ရောက်ညီကိုမောင်မတို့ရဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နှစ်ပေါင်းများစွာရှုံးနိမ့်ခဲ့သွားပြီဘာဖြစ်လို့လဲဆိုတော့တမာတရားကိုမသိခဲ့လို့လူအပေါင်းကဲ့တင်ချင်းတို့ရောက်ရွေ့နေကျွန်တော်ရက်သွားတယ်တော်တော်များမကြည့်မြန်မာပြည်မှာဆိုရင်နှိုးထမှုတွေဖြစ်တယ်ဗျာနှိုးထမှုဖြစ်ခဲ့တဲ့အချိန်နေရာတွေလည်းအများကြီးကျွန်တော်ရောက်ခဲ့ဖူးပါတယ်နှိုးထမှုဖြစ်ခဲ့တဲ့အချိန်တော့ဖယားသားဖြစ်ပြီးဖယားသားသမီးဖြစ်သွားပြီးဖယားသားသမီးဖြစ်သွားပြီဒါပေမဲ့ဖယားသားသမီးဖြစ်ပြီလို့ပြောတဲ့သူတွေရဲ့အသက်တောင်ကြီးတဲ့အခါမှာဆုံးရှုံးမှုတွေများစွာရင်ဆိုင်ရတယ်မဖယားသားသမီးဖြစ်ပြီလို့ပြောတယ်ဒါပေမဲ့စင်ရဲချင်းနေရှိတယ်ဝမ်းနေချင်းနေရှိတယ်ဆုံးရှုံးချင်းနေရှိတယ်သူများကြည့်ရင်အားကျစရာဘာတစ်ခုမှမရှိဘူးဒါဆိုရင်ဖယားရဲ့အလိုတော်ကဘာလဲဆိုတော့လူအပေါင်းကဲတင်ချင်းတို့ရောက်၍တမာတရားကိုဒီဆိုတော့ကဲတင်ချင်းတို့ရောက်ရုံနဲ့မပြီးဘူးဘာသိရမှာလဲဆိုတော့ကဲတင်ချင်းရပြီလို့ပြောတယ်ကျွန်တော်တို့ကဟာလာငါတို့ကဲတင်ချင်းရပြီငါတို့ဖယားသားသမီးဖြစ်ပြီဒါပေမဲ့သူတို့တက်တောက်ကြည့်လိုက်အားကျစရာဘာကြောင်းမှမရှိဘူးကျွန်တော်ပြောမယ်ညီကိုမောင်တို့သူများကလက်ခံခြင်းနေလက်မခံခြင်းနေကျွန်တော်ပြောပြမယ်ကျွန်တော်တို့ကအသက်ရှင်နေဖယားကိုကိုးကွယ်ရတဲ့အခွင့်ကိုရတာဖြစ်တယ် Okay နောက်ကျွန်တော်ပြောမယ်ဟိုဘာသာဒီဘာသာကျွန်တော်မပြောဘူးဒါပေမဲ့တခုပြောပြမယ်တင်ယုံချင်းယုံမယုံချင်းနေတင်ဟာဘာသာထဲမှာရှိနေတည်းရတော့တင်ဆုံးရှုံးနေဦးမှာပဲကျွန်တော်တို့ကအသက်ရှင်တဲ့ဖခင်ကိုကိုးကွယ်ခွင့်ရတဲ့ယေရှုတော်အရန်ကြီးတယ်ဆိုတာသိဖို့လိုတယ်ပြီးတော့မှ तू ပြောတဲ့စကားပေါ်မှာယုံတတ်ဖို့အင်မတန်အရေးကြီးတယ်နောက်တစ်ခုထပ်ပြောမယ်တကယ်ခရစ်တော်ကိုရတဲ့သူမှန်ရင်နံပါတ်1ဘာကိုရလဲထာဝရသက်ကိုရတယ်နံပါတ်2ဘာရလာလဲညီကောင်မောင်တို့ခရစ်တော်ကိုရရင်ထာဝရသက်ပဲရတာမဟုတ်ဘူးညီကောင်မောင်တို့ကျွယ်ဝချင်းရှိတယ်အောင်မြင်ရှင်းရှိတယ်ကျွန်တော်ကျမ်းစာနဲ့တပိုက်ပြီးတပိုက်အများကြီးလဲကျွန်တော်ပြောခဲ့ပြီဒါပေမဲ့ဒီတစ်ခါမှာထပ်ပြောင်းမှကျွန်တော် remind လုပ်ချင်တယ်ကျွန်တော်ညီကိုမောင်မတွေကိုကိုရထားတဲ့အရာကိုသိသိစေချင်တယ်ခရစ်တော်ကိုရတဲ့အရာဘလောက်ကြီးလဲဆိုတာကျွန်တော်ညီကိုမောင်မတွေသိသိစေချင်တယ်ကျွန်တော်ကပညာအင်မတန်နဲတဲ့လူကျွန်တော်ကအင်မတန်မှတုံးတဲ့လူခရစ်တော်မရခင်မှာသူများရဲ့အောက်မှာပဲနေရတဲ့သူဒါမဲ့ခရစ်တော်ကိုယလာပြီးတမန်တယောက်သိလာတဲ့အချိန်မှာတော့သူများနဲ့မတူတဲ့အသက်တာဖြစ်လာတယ်။ကြွားစရာအကြောင်းတွေဖြစ်လာတယ်။သူများမကြိုက်ဘူးကျွန်တော်တိတ်ကြွားတယ်လို့ပြောတယ်။ဒါမဲ့ကျွန်တော်ကြွားရခြင်းအကြောင်းကခရစ်တော်ကြောင့်ကျွန်တော်ဒီလိုဖြစ်တယ်ဆိုတာကိုမကြွားလို့မရဘူး။ဘာလို့ကျွန်တော်ဘုရားမှာခရစ်တော်သာမရှိရင်ကြွားစရာဘာမှရှိဘူး။ခရစ်တော်သာမရရင်ကျွန်တော်မှာကြွားစရာဘာမှရှိခဲ့ဘူး။မျောလင့်စရာလည်းဘာမှရှိခဲ့ဘူး။အနာဂတ်ဆိုတာဘာမှရှိခဲ့ဘူးခရစ်တော်မရှိရင်ကျွန်တော်လည်းမရှိဘူးခရစ်တော်မရှိရင်ဘဝဆိုတာလည်းအဓိပ္ပာယ်မရှိတော့ဘူးအသက်ရှင်ရတာလည်းဘာအဓိပ္ပာယ်မှမရှိတော့ဘူးကျွန်တော်တွတ်တော့ဒီနေ့ကျွန်တော်ဒီလိုရက်ကတာအ
အကောင်းဆုံးကျွန်တော်ဝေ့ရတာခရစ်တော်ကြောင့်အကောင်းဆုံးစားတာခရစ်တော်ကြောင့်လူတွေအမျိုးစုံကျွန်တော်ကိုတတ်ဖို့ကြံစီကြတယ်ဒီနေ့ဒီအသက်ရှင်ခွင့်ရတာခရစ်တော်ကြောင့်ဘာဖြစ်လို့လူတွေမုန်းနေတာလဲကျွန်တော်နားမလည်ဘူးမဟုတ်ဘူးမောင်မိုက်တကူဟာအချင်းကျွန်တော်ပြောမယ်ခရစ်တော်ဘာလို့ပါရီရှဲတွေအရမုန်းတာလဲဘာလို့တစ်ချိန်လုံးတတ်ချင်တာလဲဒီနေ့ဒီအဲ့ဒီဝိညာဉ်ဇောကလိုက်နေတုံးမဲကျွန်တော်မျက်စိရှေ့မှာနေဖတ်ခဲ့ရတယ်ဒေးဗစ်လာကိုတတ်ပေးပါ3,500ပေးမယ်တဲ့အဲ့ဒါနောက်တာမဟုတ်တကယ်ရတာဘာလို့တတ်ချင်တာလဲဘာလို့တတ်ချင်တာလဲနားမလည်ဘူးအဲ့ဒါဝိညာဉ်မဲဘာတိလာညီကောင်မောင်မတော်ကျွန်တော်ပြောပြမယ်ခရစ်တော်ကိုရမှာတိတ်ကြောက်တယ်မာနကဘာတိလာညီကောင်မောင်ကထပ်ပြောမယ်ခရစ်တော်ကိုရရင်သင်အလုံးစုံရပြီကေတင်ချင်းရယုံလောက်နဲ့ဂျေနတ်နဲ့ခရိယန်တွေကိုထပ်ပြောမယ်ခရစ်တော်ထဲမှာတကိုးရှိတယ်ခရစ်တော်ထဲမှာစီးစိမ်ရှိတယ်ကျွန်တော်ဘယ်တော့မှမစင်ရဘူးဘာလို့တည်းလားခရစ်တော်ကြောင့်ဟာဆရာစကားကြီးကြီးကျယ်ကျယ်မပြောနဲ့ကျွန်တော်ပြောရဲတယ်ဘယ်တော့မှမစင်ရဘူးဘာလို့လဲခရစ်တော်ထဲမှာစီးစိမ်ရှိတယ်ခရစ်တော်ထဲမှာပညာရှိတယ်ခရစ်တော်ထဲမှာအစွမ်းတတ္တိရှိတယ်ခရစ်တော်ထဲမှာဂုဏ်အတ္တရေရှိတယ်ခရစ်တော်ထဲမှာဘုံအာနုဘောရှိတယ်ခရစ်တော်ထဲမှာဘာရှိလဲကောင်းကြီးမင်္ဂလာစွာဟိုးနောက်ဆုံးမှာဤနေ့ကျွန်တော်တို့ခရိယန်တွေဖြစ်လာရင်ကောင်းကြီးမင်္ဂလာလောက်ပဲသိတယ်ကောင်းကြီးစွာပါလဲငွေကြီးရကောင်းကြီးမဟုတ်ဘူးငွေကြီးရကောင်းကြီးမဟုတ်ဘူးကောင်းကြီးမင်္ဂလာအောက်ဆုံးမှာဟိုးတော့ဟိုးနောက်ဆုံးမှာကောင်းကြီးမင်္ဂလာခံထိုက်တော်မူကောင်းကြီးမင်္ဂလာနောက်ဆုံးမှာဒါဆိုကောင်းကြီးမင်္ဂလာဆိုတာပါလေကောင်းကြီးမင်္ဂလာဆိုတာဝမ်းနေခြင်းနဲ့မယောနှောတဲ့ဝမ်းမြောက်ခြင်းကိုပြောတာကောင်းကြီးမင်္ဂလာဆိုတာပါလေဝမ်းမြောက်ခြင်းကောင်းကြီးမင်္ဂလာဆိုတာပါလေဝမ်းမြောက်ခြင်းရှိတဲ့အသက်တာပါလေကောင်းကြီးမင်္ဂလာဒါဆိုတော့ကောင်းကြီးမင်္ဂလာကောင်းကြီးပေးပါလို့ပြောရင်တင်းကိုဖရာဟဲ့လားဘာပေးမလဲဝမ်းမြောက်ခြင်းပေးမယ် that's it okay ဒါဆိုရင်ဝမ်းမြောက်ခြင်းတစ်ခုပဲလား no ဖရာကတင်းကိုဘာပေးချင်တကူไอ้ตะโกจ้องดินี่จนရှင်းပြมาဖြစ်တယ်ဒါဆိုကျွန်တော်ထင်တာပါလေအမှုတော်ဆောင်တဲ့လူတွေမှာပဲตะโกရှိတာล่ะเนาะ no ဒါကိုဒီနေ့ကျွန်တော်ပြောပြသွားမှာဒါမဲ့ကြည့်အောင်ညီကောင်မောင်တို့ตะโกစီးစိမ်ပညာตะโกစီးစိမ်ဆိုတော့ကျွန်တော်တို့အတွက်ဖရဘာပြင်ဆင်ထားလဲတကူပြီးတော့ပြောရအောင်ပါရှိလဲစီးစိမ်ကြည့်ကြည့်ပြောပြောစီးစိမ်ကျွန်တော်တို့ဖခင်ကလောကမှာအသက်ရှင်စင်မှာစင်ရဲ့ချင်းကိုလုံးဝအလိုတော်မရှိဘူးဘာလို့ဒီလားနှုတ်ကပတ်တော်တေချာချင်းကြီးကိုမောင်းမှတော့ဒါလေးကိုပြန်သွားမယ်ဗျာဒီကျောင်းကိုပြန်သွားမယ်နှစ်ကောအခန်းကြီး၈နှစ်ကောအခန်းကြီး၉ငယ်၉ကိုပဲသွားလိုက်တော့နှစ်ကောအခန်းကြီး၉ငယ်၉နှစ်ကောအခန်းကြီးကိုအငယ်ကိုအားလုံးကြည့်ရအောင်နှစ်ကောအခန်းကြီးကိုအငယ်ကိုအတူတကွာဖတ်မယ်ညီကောင်မောင်တို့မတော် okay ကြည့်ရအောင်သူဤဖြောင်းမှတ်ခြင်းပြောရအောင်သူဤဖြောင်းမှတ်ခြင်းဒါဆိုကျွန်တော်ပြောမယ်ကျွန်တော်တို့ယေရှုခရစ်တော်ကိုယုံကြည်လိုက်တာနဲ့ကျွန်တော်တို့ကဖြောင်းမှတ်တော်သူတွေဖြစ်သွားတာဟုတ်ပြီနော်ဟုတ်လားဖြောင်းမှတ်တော်သူဆိုတာကဘုရားသခင်ရှေ့မှာလုံးဝအပြစ်တင်ခြင်းနဲ့ကင်းလွတ်သွားတော်သူကိုပြောတာဖြောင်းမှတ်ခြင်းဆိုတာပါလဲဘုရားသခင်ရှေ့မှာလုံးဝအပြစ်တင်ခြင်းနဲ့ကင်းလွတ်သွားတော်သူ तू ကဖြောင်းမှတ်တော်သူဖြစ်တယ်โอเคဟုတ်ပြီနော်ဆိုတော့ဒီဖြောင်းမှတ်ခြင်းလို့ပြောတဲ့အခါမှာကျွန်တော်မှဖြောင်းမှတ်ခြင်းရှိလားမရှိဘူးညီကောင်မောင်တို့ယေရှုကိုယုံကြည်တဲ့အခါမှာဘသူရဲ့ဖြောင်းမှတ်ခြင်းရတာလဲယေရှုခရစ်တော်ရဲ့
ဖြောင်းမတ်ခြင်းကိုရတာဒါကြောင့်ဗမာစကားနဲ့အင်္ဂလိပ်စကားမှာလည်းလေ့ကွာတာရှိတယ်နိုင်ငံတော်နဲ့ဖြောင်းမတ်ခြင်းကိုရှေးဥစွာရှာကြလို့ no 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 အင်္ဂလိပ်မှာဗာပြောလဲ seek ye first the kingdom of god and his righteousness not our righteousness his righteousness so သူ့ရဲ့ဖြောင်းမတ်ခြင်းလို့ပြောတော့ယေရှုကိုယုံကြည်လက်ခံလိုက်တာ ਨੇ မှတ်ထားကြကိုမောင်မတို့လူရဲ့ဖြောင်းမတ်ခြင်းကိုဖခင်ကအတိမတ်ပြုတာမဟုတ်ဘူးသင်ဘလောက်ကောင်းတာလုပ်လို့ဖခင်ရှေ့မှာညင်ညူသောအဝတ်နဲ့တူတယ်ညင်ညူသောအဝတ်ဆိုတာနားလည်အောင်ရှင်းပြမလားမိမဓမ္မထာလာတဲ့ခါမှာသုံးတဲ့အဝတ်အဲ့လောက်အဝတ်သင်ရဲ့အကောင်းဆုံးအကျင့်ကဖခင်ရှေ့မှာအဲ့ဒီညင်ညူတဲ့အဝတ်နဲ့တူတယ်ဘာမှသုံးစားလို့မရဘူးဆိုတော့ဖယားကတင်းတို့လက္ခဏာကတင်းရဲ့အကျင့်ကြောင့်တင်းရဲ့ကောင်းခြင်းကိုလက္ခဏာမဟုတ်ဘူးယေရှုခရစ်တော်ရဲ့ဖြောင်းမတ်ခြင်းကိုတင်းကိုပေးလိုက်တာဟာလေလုယာတင်းကဖယားလက္ခဏာကယေရှုခရစ်တော်ရဲ့ဖြောင်းမတ်ခြင်းကိုတင်းရတော်သူဖြစ်လို့ဒါကြောင့်တင်းကိုဖယားကဖြောင်းမတ်တယ်လို့ပြောလိုက်ရင်တင်းရဲ့လုတ်ဆောင်ခြင်းအပေါ်မှာပြောတာမဟုတ်ဘဲနဲ့ယေရှုခရစ်တော်ရဲ့ဖြောင်းမှချင်းကိုဖခင်ကပြောတာဖြစ်တယ်။ဟာလေလုယာယေရှုယုံကြည်လက်ခံလိုက်တဲ့အခါမှာဘသူရဲ့ဖြောင်းမှချင်းကိုရတော့တာလဲ။ယေရှုခရစ်တော်ရဲ့ဖြောင်းမှချင်းကိုရတော့သူရဲ့အသက်တာကဘလို့မင်္ဂလာရှိလဲဆိုရင်နဲ့ဆက်သွားရအောင်။ယေရှုခရစ်တော်ရဲ့ဖြောင်းမှချင်းကိုရတော့သူရဲ့အသက်တာအယားယာ၌လိုက်ဆိုရအောင်အယားယာ၌ပြောပြောပြောမကြားမှဆိုလို့ပြန်ပြောရအောင်အယားယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်ကိုကိုသွားကိုပြန်သွားတစ်စဲမုံသူသူဤဖြောင်းမှချင်းဒီအစင်မြတ်တီတီကိုစံစာလာတီနဲ့အညီတင်တို့ဒီအယားယာ၌တင်တို့ဒီသူဤဖြောင်းမှချင်းကြောင့်တင်တို့ဒီအယားယာ၌လိုက်ဆိုအယားယာ၌ဆို2020မှာစရအောင်စပြီးတော့ activate လုပ်ရအောင်စာဘရဟာလေလုယာအတ္တတာထဲမှာ activate လုပ်ရအောင်အယာယာ၌ပြောရအောင်အယာယာ၌အယာယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်ရှိရမယ်အာမင်ဟာလေလုယာအယာယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်လာတို့ကြောင့်ပြောပြမယ်အယာယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်ရှိဖို့ဘယ်သူမှစမှာလဲဟာလေလုယာဖယားသခင်ယေရှုခရစ်တော်အပြစ်မစားတာကြောက်ပြတ်မယ်ဖြောင်းမတ်ခြင်းကိုယေရှုခရစ်တော်ဖြောင်းမတ်ခြင်းရတော်သူရဲ့အသက်တာအယားယာမှာသုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိရတဲ့ခွင့်ကိုဖယားပြင်ဆင်ထားပြီးသားโอเคနံပါတ်2ကောင်းသောအကျင့်အမျိုးမျိုးနဲ့အထူးသဖြင့်ပြည့်စုံဖို့ဖယားမစားလိမ့်မယ်နံပါတ်3အမျိုးစုံသောမင်္ဂလာကျေးဇူးနဲ့အထူးသဖြင့်ပြည့်စုံစေခြင်းကသင်တတ်နိုင်တာမဟုတ်ဘူးဖယားသခင်တတ်နိုင်တာဖြစ်တယ်။ဟာလေလုယာ။သင်ယုံရမှာကပါလေ။ယေရှုခရစ်တော်ရဲ့ဖြောင်းမတ်ခြင်းရသောငါသည်အယားယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိတော်သူဖြစ်တယ်။ထပ်ပြီးရှင်းအောင်ပြောပြမလား။သူရဲ့ဖြောင်းမတ်ခြင်းလို့ပြောတဲ့ခါမှာယေရှုခရစ်တော်ဖြောင်းမတ်ခြင်းသင်ပလို့ရတာလေနှစ်ကောခန်းကြီး9အငယ်21ခဏလေးတွေ့ရအောင်နှစ်ကောခန်းကြီး9အငယ်21ရအောင်ယူကြပါညီကိုမောင်တို့မတို့ဘာဖြစ်လို့ကျွန်တော်ပြောနာလဲဆိုတော့ကျွန်တော်တကယ်ရစီခြင်းနဲ့ကျွန်တော်ညီကိုမောင်တို့မတွေဟုတ်ဒါအောင်ကျွန်တော်ကတည့်ရမတရားဟောချက်တပုတ်ကိုကျွန်တော်ကအားရပါးရဟောပြီးတော့မှသင်တို့ခွန်အားရပြီးတော့ပြန်သွားတာထာသင်ဘဝတစ်ခုလုံးမှာပြန်ပြီးတော့ apply လုပ်လို့ရတဲ့အတ္တဖြစ်စေခြင်းနဲ့ hallelujahအခုအရရဟာလေလုယာပရိသတ်လို့ပြန်သွားတယ်ဘာမှမကြံခဲ့တာမဖြစ်စေချင်ဘူးအုံးလုံးဟုတ်အထင်းမအိမ်နှုတ်ကပတ်တော်ကြီးမျိုးစေးကြသွားစေချင်တာဟာလေလုယာတောင်အလုံးဖတ်ရအောင်အဘေကြောင့်နေဟူမူကဖယားသခင်သည်အပြစ်နှင့်ကင်းစင်သောယေရှုကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတယ်ကြည့်အောင်ဘသူအပြစ်လဲယေရှုခရစ်တော်ကအပြစ်ရှိလားလုံးဝအပြစ်မရှိဘူးအပြစ်ကင်းစင်တော်သူဖြစ်တယ်ဒါပေမဲ့ဘသူအတွက်ကြောင့်လဲငါတို့အတွက်ကြောင့်ဘာဖြစ်စေလဲဘသူအပြစ်ရှိတော်သူဖြစ်သွားလဲယေရှုကအပြစ်ရှိတော်သူဖြစ်သွားတယ်အကြောင်းမူကားတဲ့ငါတို့ဒီတဲ့ထိုယေရှုခရစ်တော်အားဖြင့်ဘသူအားဖြင့်လဲတော့ကျွန်တော်နားလည်အောင်ညီကောင်မောင်မတော်
တင်လေတကယ်ယေရှုတင်ရမှာနေရစနေမှာယေရှုတင်ရမှာယေရှုခရစ်တော်ပဲ focus on jesus you go on maro focus on jesus တင်ရမစုံလင်ရှင်းနေလားတင်ရမစုံလင်ရှင်းနေဝမ်းနေရှင်းနေကြေကွဲရှင်းနေတွေ့ရင်လေယေရှုသာကြည်လိုက် hallelujah ဘာဖြစ်စေတယ်လားယေရှုကလေတင်ကိုစုံလင်စေတဲ့ရှင်ဖြစ်တယ် hallelujah တင်ကိုမဆားတဲ့ရှင်ဖြစ်တယ်သင်ကိုတန်ရှင်းစေတဲ့ရှင်ဖြစ်တယ်။သင်ကိုမျက်နာရစေတဲ့ရှင်ဖြစ်တယ်။သူများတွေဘလောက်လက်ညှိုးထိုးပါစေ။အဲ့လက်ညှိုးထိုးတဲ့သူတွေအရှိမဘုရားကသင်ကိုချီးမြှောက်ဖို့ပြင်ဆင်ထားပြီးသား။သင်တောင်းနားလေဖို့ပဲအရေးကြီးတယ်။ဟာလေလုယာ။ကြိုက်တယ်လောက်ကဲ့ရဲ့စိန်ခေါ်ရဲတယ်။သင်ယေရှုခရစ်တော်ကြောင့်ငါဟာမင်္ဂလာရှိတော်သူအရှင်တော်သူဖြောင်းမတော်သူအောင်မြင်တော်သူလို့သင်ယုံရင်အဲ့လူတွေရှေ့မှာဖရာသင်ကိုအောပွဲချီးမြှောက်လိမ့်မယ်ဟာလေလုယာယုံစမ်းပါနှစ်ပေါင်းများစွာတို့ရှုံနေခဲ့တယ်ဘာလို့တည်လားကိုယ့်ရဲ့ဖြောင်းမချင်းကိုဦးစားပေးခဲ့ကြလို့အကြောင်းမူငါတို့ဒီထိုးသူအားဖြင့်ဘုသူရှိမှလဲဖရာသခင်ရှိတော်၌ဖြောင်းမတော်သူဖြစ်မိအကြောင်းဒီဆိုတော့ညီကိုမောင်မတော်သင်အကောင်းဆုံးလှုပ်တဲ့အပေါ်မှာသင်ကိုဖရာလက်ခံတာမဟုတ်ဘူးထိုးငါတို့ဒီထိုးသူအားဖြင့်ဘုသူရှိမှလဲဖရာသခင်ရှိမှဘာဖြစ်သွားလဲဖြောင်းမတော်သူဟာလေလုယာဒါဆိုကြည့်အောင်ကြည့်အောင်ဒီမှာကြည့်ကျွန်တော်တို့လုံးဝ confident ရှိအောင်ခရစ်တော်၌ယေရှုခရစ်တော်အပြင်ငါတို့ကဘသူရှေ့မှာဖြောင်းမတ်သွားပြီလဲဖခင်ခင်ရှေ့မှာဖြောင်းမတ်သွားပြီဖြစ်တဲ့အတွက်ကြောင့်ယေရှုခရစ်တော်အပြင်ငါဒီဖြောင်းမတ်ပြီလို့ပြောရင်အဲ့ဒီလူရဲ့အနောက်မှာလိုက်လာတဲ့ကောင်းကြီးဟာအယားအယားမှာသုံးလောက်သောဥစ္စာပါလဲအမျိုးမျိုးပါဖြစ်လဲအစင်အဲ့ဒါကိုသင်ယုံရင်အချိန်ဘယ်လောက်ပဲဆိုးပါစေ။ No ယေရှုခရစ်တော်အပြင်အယားယာနိုင်သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ဘုရားခင်ပြည့်စုံတာပြီသား။နောက်တစ်ခုထပ်ပြောမယ်။နိကောခဏကြီးကိုငယ်ကိုပြန်သွားရအောင်။ကောင်းသောအကျင့်အမျိုးမျိုးလိုက်ပြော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 ကောင်းသောအကျင့်အမျိုးမျိုးပြောဒါဆိုကြောင်းပြမယ်ညီကိုမောင်မကောင်းသောအကျင့်အမျိုးမျိုးဆိုညီကိုမောင်မတို့ကျွန်တော်တခါတလေမှာဒီနေ့ကျွန်တော်အဲ့ဒါကိုလည်းဆက်ကမယ်ကောင်းတာတိတယ်မလုံနိုင်ဘူးမကောင်းတာတိတယ်မရှောင်နိုင်တဲ့သူတွေအများကြီးမရှိဘူးလားလူငယ်တွေထဲမှာရှိတယ်ကောင်းတာတိတယ်မလုံနိုင်ဘူးမကောင်းတာတိတယ်မရှောင်နိုင်ဘူးအဲ့ဆိုတင်ဘလို့လုံးမလဲအဲ့ဒီပုံမှာတင်အကောင်းဆုံးကြိုးစားပါနှုတ်ကပတ်တော်ရဲ့ဝေငှတဲ့သူတွေရှိအကောင်းဆုံးဘုရားခင်အတွက်လို့ရအောင်နော်နော်နော်ကျွန်တော်အဲ့ဒါကိုလုံခဲ့တဲ့ဆယ်နှစ်ကအကြီးကျယ်ဟောပြီးပြီဒါမဲ့ချီရောက်မှုမရှိဘူးတင်အကောင်းဆုံးလုံးလို့မရအောင်တင်ကိုအကောင်းဆုံးလုံးပေးခဲ့တယ်လုံးပေးနေတယ်လုတ်ပေးအောင်မယ်ဆိုတာကိုယုံဖို့ပဲအရေးကြီးတယ်။ဘာလို့ဒီလညီကောင်မောင်မတို့ယေရှုခရစ်ပြောင်းလဲခြင်းမရှိမနေယနေ့နောက်ကလာ။ဟာလေလုယာ။ဆိုတော့မနေ့ကလွတ်မြောက်စေတဲ့ဘုရားကဒီနေ့လည်းသင်ကိုလွတ်မြောက်စေတယ်။နောက်လည်းလွတ်မြောက်စေအောင်မှာဖြစ်တယ်။နောက်ခုထပ်ပြောမယ်ညီကောင်မောင်မတို့သင်ရဲ့အတ္တတာထဲမှာသင်မလွန်ဆန်နိုင်တဲ့အရာတွေအခုလူငယ်တွေထဲမှာမှုရစေဝါကြီးကျွံဖြစ်နေသူတွေโอเคညင်ညူးချင်းရဲ့အောက်မှာကြေးကျွံဖြစ်နေသူတွေမတရားသောမေထုံရဲ့ကြေးကျွံအောက်မှာရှိတဲ့သူတွေသင်ကြိုးစားနေလားကြိုးစားရင်အဲ့အတိုင်းပဲသင်ရွာလည်နေလိမ့်မယ်
တနစ်တနစ်ကပြန်ဆက်ကလိုက်ပြန်လှုပ်လိုက်ပြန်ဆက်ကလိုက်ပြန်လှုပ်လိုက်ပြန်ဆက်ကလိုက်ပြန်လှုပ်လိုက်ဒါနဲ့ပဲလဲနေလိမ့်မယ်အဲ့ဒီကနေတကယ်လွတ်မြောက်ရှင်ရင်သူတတ်နိုင်နေဆိုတာကိုပဲသင်ယုံဖို့လိုတယ်ဟာလေလုယာတဆင့်ချင်းစီကျွန်တော်သွားနေတယ်သင်ပထမဆုံးယုံဖို့လိုတယ်ဥမာဆိုပါစို့ဥမာဆိုပါစို့ ဒီထဲမှာလူငယ်လေးတယောက်ရှိတယ်ဒီနေ့လည်းသူစကတ်မနေ့ကလည်းစကတ်သူအရလွတ်မြောက်ခြင်းလို့ဒီကိုလာတာသူအရလွတ်မြောက်ခြင်းတယ်မင်းသူမလွတ်မြောက်နိုင်ဘူးဘလို့မှမလွတ်မြောက်နိုင်ဘူးဒါပေမဲ့ကျွန်တော်ဒီနေ့ကျွန်တော်ပြောလိုက်မယ် မလွတ်မြောက်နိုင်တည်တာမကဘူးသူထောင်မှာကြပြီးသွားပြီထောင်နှစ်နဲ့ချီကြတယ်မပြန်ထွက်လာတယ်တပတ်ပဲခံတယ်သူပြန်ချတယ်မွေးရေးဆေးဝါးဘေးဒီမှာဒါပေမဲ့အဲ့ဒီလူငယ်လေးဟာသူ့ကိုယုံပေးတဲ့သူလို့တယ်နောက်ဆုံးသူ့လည်းယုံပေးရမယ်သူကလည်းယုံရမယ် ဥမာညီကိုမောင်မတို့သူယုံကြည်ခြင်းနဲ့သူမလောက်ဘူးတခါတလေမှာကပေနောင်မြို့ကအမတ်ကသူသာသေတော့မယ်ယေရှုခရစ်တော်ကကာနာမြို့မှာရှိတယ်ဆိုတာသိလဲသိရောကပေနောင်မြို့ကအမတ်ကြီးကပြေးလာပြီးတော့ယေရှုစီမှာကျွန်တော်သာသေတော့မယ်တဲ့လာပြီးတော့မဇာတနာတော်မူပါတယ် ဒါနဲ့ကိုရောကကပေနောင်မြို့ကိုမလိုက်သွားဘူးဗျာတကယ်တော့လာခေါ်တာကပေနောင်မြို့ကိုလိုက်ခဲ့ပါဒါပေမဲ့ကိုရောမသွားဘူးဘာပဲလုပ်ပေးလိုက်လဲဆိုတော့သွားတယ်မင်းရဲ့တာအသက်ချမ်းသာရပြီတဲ့သွားမင်းရဲ့တာအသက်ချမ်းသာရပြီအသက်ချမ်းသာရပြီလို့ပြောတဲ့စကားကိုယုံပြီးတော့ထွက်သွားတယ်တဲ့ နောက်တနေ့သူ့အိမ်ရောက်တဲ့ခါမှာငယ်သားတွေပြေးလာပြီးတော့ပြောတယ်ကိုတော့တာအသက်ချမ်းသာရပြီတဲ့ဘယ်တုန်းကအသက်ချမ်းသာရလဲဘယ်အချိန်ကလဲမိတဲ့ခါမှာမနေ့ဟာခုနှစ်နာရီမှအသက်ချမ်းသာရပါတယ်အဲ့ဒီအချိန်ကယေရှုကသွားမင်းသားအသက်ချမ်းသာရပြီလို့ပြောတဲ့အချိန်ဖြစ်တယ်နဲ့ဆိုတော့ယုံကြည်ခြင်းဆိုတာမနက်ဖြန်မဟုတ်ဘူးတပတ်ခါမဟုတ်ဘူး ယုံကြည်ခြင်းဆိုတာယခုဖြစ်တယ်။โอเคဘာကိုယုံတာလဲ။ငါဖယားကိုယုံတာလေ။နော်မဟုတ်ဘူး။လူတိုင်းဖယားကိုယုံနေ။ဒါမဲ့ဘာဖြစ်လို့မထူးခြားတာလဲ။ဖယားပြောတဲ့စကားကိုစိတ်ချနိုင်လား။ဖယားပြောတဲ့စကားကိုတကယ်ကျွန်တော်တို့ကတောက်ဝင်ယုံကြည်လား။ဖယားပြောတဲ့စကားပေါ်မှာတကယ်ဝမ်းမြောက်ခြင်းရှိပြီလား။ ဖယားကိုယုံတဲ့သူအများကြီးဒါပေမဲ့ဖယားစကားပေါ်မှာစိတ်မချနိုင်တာပြဿနာအားဒါဖယားကကြမ်းမှချင်းလူတိုင်းပေးချင်တယ်ပင်လည်းပေးထားပြီသား blank check ဒါပေမဲ့ယေရှုအားဖြင့်ငါဒီကြမ်းမှပြီလက်ဝါးကတည်းကမသူခံခဲ့တော့တန်ချအားဖြင့်ငါအနာရောဂါပျောက်ပြီဆိုတော့အုံနောက်နဲ့တည်တဲ့သူတွေအများကြီးပဲဒါပေမဲ့အလုံးမဖြစ်ဘူး ဒါပေမဲ့ဖွင့်ပြခြင်းတစ်ခုကဘလို့ရသွားဆိုစနစ်နဲ့ပတ်လုံးသွေးတနာဆွဲတဲ့အမျိုးသမီးတောင်မှယုံလို့ပျောက်သေးတာပဲသူ့တော်ပျောက်စီရင်ငါ့ကိုလည်းဘာလို့မပျောက်စီမှလဲဆိုတော့အတွင်းထဲကနေယုံကြည်ခြင်းတစ်ခုကအလင်းတန်းလေးလိုမျိုးတိုးထွက်လာရင်အဲ့ဒီမှာတကူလုံးဝစပြီနမိတ်လက္ခဏာစပြီဒီမှာကျွန်တော်ပြောမလားညီကောင်မောင်မတော် တရားဟောချက်ကိုကျွန်တော်တရားဟောချက်ကိုနားထောင်ရင်းနဲ့ AIDS သေကန်နီလူကလွတ်မြောက်သွားတာအများကြီးပဲမတူပီချင်းလေးသူ့နာမည်ကယာကုပ်တယ်ပင်ဆယ်ဗေးနီးယားမှာနေတယ်ဇန်နဝါရီလတည့်ရနေ့မှာကျွန်တော်အိမ်ကိုရောက်အောင်သူကားမောင်းလို့လာတယ်
ရောက်လာပြီးတော့သူဘာတတ်တည်ခံလဲဆိုတော့ဆရာရဲ့တဲ့ကျွန်တော်လိုပဲဘာဖလိုမှန်ကျွန်တော်လိုပဲကျွန်တော်ထတ်တော်အကောင်ကြီးတယ်သူတော့နည်းနည်းပူတယ်သူပူပူလေးဟောရှ်အမြဲအမြဲထောင်ထောင်မောင်းမောင်းကျွန်တော်လိုပဲသူလဲယောဂါပါတဲ့ AIDS ကျွန်တော်လဲယောဂါတဲ့ပါတဲ့ဒါမဲ့ကျွန်တော်ကတဲ့ဆရာဟောနေတဲ့တရားဟောချက်ကိုနားထောင်ရင်းနဲ့အဲ့ဒါငါအတွက်လို့ခံယူလိုက်တဲ့ချိန်မှာကျွန်တော်ကချမ်းမာသွားပြီးတော့သူကတော့တည်တော့မယ်ဆရာတဲ့မနေ့ဖန်တပတ်ခါဆိုရင်ဆေးရုံမှာတိမ်မဲ့ရက်ကိုစောင့်နေရပြီဆရာရဲ့တဲ့ဖျားစကားကိုယုံရင်တတ်တည်ရတယ်နော်တဲ့ဒီနေ့ကျွန်တော်တို့ရဲ့ဒီ generation ကို2022မှာအလုံးစိန်ခေါ်ချင်တာကကျွန်တော်ဖျားစကားပေါ်မှာတကယ်စတင်ပြီးတော့ယုံကြည်ဖို့ရန်တော့စတင်ပြီးတော့ပြင်ဆင်ကြရအောင်။အာမင်။ဥပမာပြဖျားစကားကိုဘယ်လိုယုံရင်တတ်တည်ဖြစ်လာလဲဆိုတော့ကျွန်တော်ပြောပြမယ်။နှုတ်ကပတ်တော်ဘာပဲလို့သူငယ်ကဲ့သို့မခံယူရင်ဟလာသူငယ်ကဲ့သို့လို့ပြောတယ်။ဘာပြောသူငယ်ကဲ့သို့ဆိုတာ။ဥပမာပြကျွန်တော်ကလေးလေးကိုငယ်ငယ်တုန်းကဘာပြောလဲဆိုတော့ကလေးလေးကိုတမီးလေးရေမနှက်ဖန်ကြရင်တမီးလေးစားချင်တယ်ဟလာ Dairy Queen က ice cream ကို daddy ဝယ်ကျွေးမယ်နော်လို့ပြောလိုက်ရင်မနှက်ဖန်သွားမယ်နော်ဒီနေ့တော့ daddy မအားသေးဘူးမနှက်ဖန်ခေါ်သွားမယ်နော်လို့ပြောရင် तू ကမနှက်ဖန်စားရမှ तू ကပျော်တာမဟုတ်ဘူးပြောတဲ့အချိန်မှာ तू ပျော်နေပြီဘာလို့ तू တကယ်စားရမယ်ဆိုတာ तू ယုံတာဒါပေမဲ့ကျွန်တော်တို့ဖျားစကားကိုအပတ်တိုင်းကြားပေမဲ့ကျွန်တော်တကယ်ပျော်လာပြောရရင်တင်းတို့ရဲ့ကျမ်းမာခြင်းကြောင့်ဖြစ်တယ်လို့ပြောတဲ့အချိန်မှာတင်းတကယ်ပြောလားတင်းတကယ်ဝမ်းမြောက်လားတင်းတကယ်ကခုန်နိုင်ရဲ့လားတင်းတကယ်ပဲဟာလာတကယ်အထဲကနေပြီးတော့မှတကယ်ကိုစားခြင်းနဲ့အစာတစ်ခုစားလိုက်တဲ့အခါမှာအာရတယ်လို့မျိုးတင်းဖြစ်လားမဖြစ်သေးဘူးဆိုတင်းဖျားစကားပေါ်မှာတင်းအရတာရှိမှမတည်သေးဘူးဟေးခရီးအသက်တိုင်အောင်မြင်ရှင်းစွာပါလေဖျားစကားဟာတကယ်ကိုအရသာရှိပါလားပြလပုတ်ကဲ့သို့ချိုပါလားဆိုတော့တိလိုက်ရင်တင်းရဲ့မင်္ဂလာစပြီမယုတ်ပလာခရိယန်ဆိုတာဘာလဲတိလားဘာသာရေးခရိယန်ဆိုတာတိလားနှုတ်ကပတ်တော်မဆာငတ်တဲ့အဖွဲတွေနှုတ်ကပတ်တော်ကအရသာရှိလို့ရှိမှမတိတဲ့အဖွဲတွေအဲ့ဒါဘာသာရေးခရိယန်ပြောင်းလဲတဲ့အတ္တတာဆိုတာဘာပြောတာလဲနှုတ်ကပတ်တော်ဆန်ငတ်တက်လာပြီနှုတ်ကပတ်တော်အယတာရှိမှတိလာပြီဆိုရင်အဲ့ဒါစပြောင်းလဲနေပြီဒီနေ့နှုတ်ကပတ်တော်ဆန်ငတ်ပြီတော့အဝေးကနေ12နာရီကာမောင်းလာတယ်73နာရီကာမောင်းလာတယ်အဲ့ဒါအချင်းကြီးတင်လာကျွန်တော်တို့စပြောင်းလဲခါစားမှာနှုတ်ကပတ်တော်ရချင်းလွန်းလို့ကားကမရှိလို့လမ်းလျှောက်တယ်အတွား၄နာရီအပြန်၄နာရီသူများကအိမ်ရောက်လို့အိတ်တောင်အိတ်နေပြီကျွန်တော်တို့ကလမ်းပေါ်မှာရှောက်နေတုန်းပဲဒါပေမဲ့အဲ့ဒီရလာတဲ့နှုတ်ကပတ်တော်စင်ကျင်နဲ့ရှောက်တာ၄နာရီကြာလို့ကြာမှမသိဘူးပျော်နေတာအဲ့ဒါကမင်္ဂလာအစပဲအဲ့ဒီကနေစလိုက်တဲ့မင်းအဲ့ဒီတုန်းက၄နိုင်သားရှောက်နေမယ်ကျွန်တော်တို့ကလေပေါ်မှာလမ်းလျှောက်သလိုဖြစ်နေတာဘလို့ဖြစ်နေလဲဆိုတော့ခံစားချက်ကငေါ့တနေ့ဖခင်ချီမြှောက်တော့မယ်အာဗြဟံကောင်းချီးပေးတဲ့ဖခင်ငေါ့ကောင်းချီးပေးတော့မယ်ဣဇောကောင်းချီးပေးတဲ့ဖခင်ငေါ့ကောင်းချီးပေးတော့မယ်အဲ့ချိန်မှာဘစကားကမရှိသေးဘူးဒါပေမဲ့အထဲမှာပျော်နေတာအထဲမှာပျော်နေပြီအထဲမှာရင်ခုန်တန်နေရဘလောင်ဆူနေပြီ။ဒေးအထဲမှာဖြစ်နေပြီဖရားလုံးလုံးတော့မယ်။ငါရဲ့တက်တော်လုံးလုံးတော့မယ်။အထဲမှာတပြားမရှိဘူးဒါမဲ့အရန်ကြွယ်ဝနာအထဲမှာ။ဟာလေလုယ။တင်းအရင်ဆုံးကြွယ်ဝတာမဟုတ်တင်းအထဲမှာကြွယ်ဝခြင်းအရင်လာပြီးမှပြင်မှာကြွယ်ဝလာတာ။အထဲမှာဝิญဉ်ထဲမှာအရင်ကြွယ်ဝပါစေ။နောက်ပိုင်းကျအပြင်မှာကြွယ်ဝခြင်းကလိုက်လာလိမ့်မယ်။ဟာလေလုယ။ဟာလေလုယ။Hallelujah တင်ဘလောက်ပဲပတ်စံရှိပါစေတင်အထင်းမှာမကြွယ်ဝဘူးဆိုရင်တင်အပြည့်မှာကြွယ်ဝခြင်းဘယ်တော့မှတင်မြင်ရမှာမဟုတ်ဘူးနှုတ်ဘတ်တော်နားထောင်နေတဲ့တင်အထင်းမှာတကယ်ငါကြွယ်ဝတော်သူဖြစ်တယ်ငါဒီချမ်းမာတော်သူဖြစ်တယ် Hallelujah အခုနရာကုတ်ဆိုရင် तू ကတကယ်တော့အချစ်တချင်းနေလိုက်နားထောင်နေတာ
ဘလုတ်လုံနေနဲ့အချစ်တချင်းနားထောင်နေတာနားထောင်နေရင်နားထောင်နေနားထောင်နေကျွန်တော်တရားဟောချက်ရောက်လာတာနားထောင်ရင်လည်းသူလွတ်မြောက်သွားတဲ့အချိန်မှာကျွန်တော်အနာကငြိမ်းချင်းအကြောင်းဟောတာလဝကရမယေရှုခံပေးတဲ့တန်ချက်တော်များဖြင့်မင်းတို့အနာရောဂါပျောက်ပြီတကယ်ပျောက်နေပြီအဲ့ဒါကိုယုံကြည်လိုက်တဲ့အချိန်မှာအလုံးလုံးနေနဲ့ तू ထားအော်တာ तू စူပါဗိုက်ဇာ तू ဒေါ်သာထွက်တယ်မင်းယူနေလား तू လန့်သွားလို့လေအရန်ထားအော်တာဒါပေမဲ့ပြီးလည်းပြော तू တောက်နေကြစေဦးသူရပလိုက်တာဘာလို့လဲသူအထဲမှာတက်တေရနေပြီညီကိုမောင်မတို့အပြင်မှာမရခင်အတွင်းထဲမှာအရင်တက်တေရမယ်ဝိညာဉ်ထဲမှာတက်တေဖြစ်နေရမယ်ဟာလေလုယာကျွန်တော်တို့ဒီလိုမျိုးတကပါလုံးတွားပြီးတော့ဝင်ကဟောပြောရမယ်ဆိုတာကျွန်တော်ဘာမှလူများတွေအတိမမပြုတ်ခင်ကလေးကကျွန်တော်အထဲမှာအကုန်ရှိပြီသားအကုန်ရှိပြီသားလာမယ့်အနာဂတ်မှာကြီးတော်မှုတွေပြုတ်မယ်ဆိုတာကျွန်တော်အထဲမှာအဲ့ဒါပြောတိုင်းဒီအထဲမှာဘာမှမသိတဲ့အရာတစ်ခုအထဲကနေထွက်ထွက်လာတယ်ဖခင်ကြီးတော်မှုကိုပြုတ်မယ်ဘာဖြစ်လို့လဲဘယ်ပေါ်မှာလဲတိလားတင်းဘလောက်ယုံနိုင်တယ်လဲမင်းဘလောက်ယုံနိုင်လဲကိုယ်တော်တတ်နိုင်တော်မူရင်မစပါလို့ပြောတဲ့ခါမှာကိုတော်ကပြောလဲမိယုံနေသလားယုံကြည်တော်သူဖြစ်ရင်ခတ်သိမ်းတော်မူတော့ကိုတတ်ဆွမ်းနိုင်တယ်လိုက်ဆိုရအောင်ယုံကြည်တော်သူဖြစ်ရင်ခတ်သိမ်းတော်မူတော့ကိုတတ်ဆွမ်းနိုင်ပြပြောယုံကြည်တော်သူဖြစ်ရင်ခတ်သိမ်းတော်မူတော့ကိုတတ်ဆွမ်းနိုင်တယ်ကျွန်တော်ပြဿနာကျွန်တော်ဘာဖြစ်လို့ဖြစ်မှန်းကျွန်တော်မသိဘူးကျွန်တော်တို့ကယေရှုခရစ်တော်ရဲ့ဖြောင်းမှချင်းကိုရတော်သူတွေဗျ။ထာဝရအသက်ပဲရတာမဟုတ်ဘူးဖြောင်းမှချင်းကိုရတော်သူတွေဖြစ်တဲ့အတွက်ကြောင့်ဖြောင်းမှချင်းယေရှုရဲ့ဖြောင်းမှချင်းကိုရတော်သူကအယယာမှာပါဖြစ်လဲ။သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိတော်သူတွေဖြစ်တယ်။ဒါကြောင့်ဘယ်တော့မှမနှက်ဖြတ်တော့မစိုးရင်လည်း။ဘာကြောင့်လဲ။သုံးလောက်သောဥစ္စာအမျိုးမျိုးအစင်ရှိဖို့ဘုရားသခင်ကပြင်ဆင်ထားပေးတာဘသူတွေအတွက်လဲယေရှုခရစ်တော်ရဲ့ဖြောက်မှတ်ခြင်းကိုရတော်သူတွေအတွက်ဘေးနာမှာရှိတဲ့သူပြောလိုက်ရအောင်အယယာနိုင်သုံးလောက်တော့ဥစ္စာအမျိုးမျိုးတမျိုးတည်းမဟုတ်ပါလဲအမျိုးမျိုးပြီးတော့မှဘလို့ရှိတာလဲခဏလားအစင်လားဟာလေလုယာအစင်ရှိဖို့ဘုရားပြင်ဆင်ထားပေးတာဘုရားခင်နာမှာဘုန်းကြီးပါစေဟာလေလုယာပြောရအောင်အစင်ဒါကြောင့်မနှက်ပြန်တော့စိုးရင်စရာဘာကြောင့်မှမရှိဘူး2020မှာကြိုက်တဲ့ပြဿနာလားတနာတယ်ဘာဖြစ်လို့လဲမနှက်ပြန်ဆိုတဲ့မနှက်ပြန်ဆိုတာမရောက်သေးတဲ့မနှက်ဖာမှာကြိုရောက်နေတဲ့ယေရှုကငါတို့အာမခံချက်ပေးထားလို့ဖြစ်တယ်ဘုရားခင်နာမဘုန်းကြီးပါစေဟာလေလုယာဟေးမနှက်ပြန်ကိုကြိုရောက်နေတဲ့ဘုရားကအာမခံချက်ပေးထားတာဖြစ်တယ်ညီမကျွန်တော်ပြောမယ်ရှင်းရှင်းလေးကျွန်တော်မှပညာမရှိဘူးကျွန်တော်မှအမျိုးအဆွေမျိုးမရှိဘူးကျွန်တော်မှဘာမှမရှိဘူးဗျာဒါပေမဲ့ကျွန်တော်ဒီနေ့လိုအပ်သမျှအရာအကုန်ရှိတယ်ဘုသူကြောင့်လဲယေရှုကြောင့်ဟာလေလုယာဒါကြောင့်ကျွန်တော်ပြောမယ်ကျွန်တော်ဘာရှိလဲရှိတဲ့အရာတွေအားလုံးယေရှုကြောင့်ပဲဒါဆိုတင်ယေရှုကိုရတယ်တင်အလုံးစုံရပြီးသားဒါဆိုရင်ဘာဖြစ်လို့ပူနာလဲဘာဖြစ်လို့ပူတာလဲကိုရှိလို့ရှိမှကိုမသိတာကိုရှိလို့ရှိမှကိုမသိဘူးကိုမတီးဘူးမတီးဘူးညီကောင်မမတော်မနေ့ကကျွန်တော်ပြောပြီးသွားပြီကျွန်တော်ပြောပြီးသွားပြီမနေ့ကငါတို့အလုပ်ရရင်ဒေါင်းပေးမဲ့ရမယ်ဟုတ်တယ်လားဒေါင်းပေးမဲ့ရရင်ငါတို့ဘာလုပ်မလဲဟမ်အိမ်ဝယ်မယ်ဒေါင်းပေးမဲ့ရတာနဲ့အိမ်ဝယ်မယ်အဲ့လောက်ယုံကြည်ခြင်းမဲ့လားအဲ့ဒါကြောင့်တောင်းပေးမှပဲရတယ်တက်စစ်ဟယ်လို No serious serious ကျွန်တော်ပြောတာတောင်းပေးမှပဲယုံတောင်းပေးမှပဲရမယ်အဲ့ပြောရအောင်တင်ယုံကြည်တဲ့အတိုင်းတင်တိုင်းဖြစ်စေ
So timba lom le. Tu mia mo mo yuba yong tha de ni ko mon ma de. Yong ji chin ma mye dan yuba yong shi de. Yong ji chin shi de tu a le. Mye dan a ji be. Ji do mu pyu ma tu de phit de. Lai so aya ya nai. Tong law do ousa. A myo myo. Ta myo la a myo myo la. Pi do ma ba le khana la a sin la. A sin. Pi do ma kaung do chin. Pyo kaung do chin. Ta myo la a myo myo la. A myo myo. Pyo a myo myo. Ma tha ni ko mon ma ro. Ko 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 chi yin be do ma ko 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 ma kaung ma ko be ti de. No la. Ha saung lo ya kaung ya lai ma ko ma kaung na ko be ti de.ကိုမကောင်းတာကိုကိုတီးတယ်ပြီးတော့ကိုမိမတီးတယ်ကိုယောက်ျားတီးတယ်ကိုနဲ့အနီးဆုံးနေတဲ့သူတီးတယ်ဟေးကျွန်တော်ပြပမယ်ဘလောက်ပဲဝင်ရင်းရကောင်းပါစေပြောပြောခင်ဗျအတူတူနေလိုက်မကြခင်မတဲ့တော့ဘူးဟုတ်လားမဟုတ်လားပြောခဏလေးနေတဲ့တယ်ကြာကြာနေလိုက်တူနေလိုက်ပါဇက်ကဟာလေလုယာဟာလေလုယာပြောတော့လှုပ်တယ်တလွဲလာပြီးဇလန်ကတောင်းငါဖျားကြောင့်မသွားတာဖျားကြောင့်ပုံမှန်သွားတဲ့အဖွဲတွေပြန်လာလိုက်ကြည့်ပါလေရုပ်ကောတော့ပြောင်းမသွား။ရေတမလာတော့တစ္ဆာမရှိတဲ့ခရိယန်နေဗျာ။ဘဲအချိန်အတုပခေါလောင်တီမူးနေကြတဲ့နေရောက်အောင်အတုပအိမ်ကိုရောက်အောင်သွားတာ။အရေတမတယ်။တစ္ဆာရှိတဲ့အရေတမတယ်။ဒါပေမဲ့ခရိယန်เนี่ยဘယ်သူတည်တာလဲဟိုဘရက်กว่าဘယ်ဖျားကြောင်းวะလဲအေဂျီอ่ะနှစ်ချင်းเนี่ยငေါ့နဲ့မဆိုင်ပြန်အိမ်မယ်ပြန်အိမ်သွားပြီဘယ်ကလဲအင်္ဂလိပ်ကအော်ပေါ်ဝေးသွားပြီအင်္ဂလိပ်ကငေါ့နဲ့ဘာမဆိုင်ပြန်အိမ်တယ်ဖွယ်အများကြီးဘာအင်္ဂလိပ်ကဘာအေဂျီဘာမှစိတ်ဝင်စားဘူးတေးပြီးစွမ်းနဲ့သွားတာဘာတူလဲအရသမားကောင်းရုပ်ပုံနဲ့ထလာပြီးလစ်သွားတာဘာပြောချင်တာလဲကျန်းစာဖတ်စုတောင်းနေပြီးရင်းနဲ့ကိုဘာဖြစ်လဲဘယ်ကလဲဩအေဂျီယာဩဟာဩဟာလေလုယာဩတတယောက်လာတေးသွားပြီလားဩအေးဆိုတော့ဖွဲ့အများကြီးရှိလုံးဝကြီးမဆိုင်တာဘာတူလဲအရသမားဆိုဘာပြောလဲအရသမားတွေကငါတို့ကခွဲခြားချက်မရှိဘူးนี่น่ะคว่ชะแต่จองดอดาถั่วพี่တော့จีมโนปวยมาพญาจองเยไซปุ่นเนี่ยอแยผู่ไซไซปุ่นตั้วเล้จ๋านาวตะนี่นาวตะนี่มะแน่ตะนิงกูนี่นี่มาพญาชิโคลาတော့အတင်းတော့ဆိုမရှိတော့ဘယ်နဲ့အแยผู่ไซเนี่ยဟိုအရက်ဖြူဆိုင်ဝင်မဲ့ကောင်တွေလှန့်သွားတယ်ဘာလဲဆိုတော့အဲ့ဖျားเจ้าနာမည်တော့မပြောတော့ပါဘူးအတင်းတော်ရတယ်ဟာဝင်ရမလို့ထွက်ရမလို့နဲ့အရက်သမားအဲ့ဘာဖြစ်လို့မင်းတို့ကသွားလဲတာလဲဒေါသထွက်တော့ဘာပြောလဲရက်သမားလောက်တော့တစ္ဆာမရှိလို့လေစောညီကိုမောင်မလို့ကျွန်တော်ဘာပြောရှင်းလဲလောကကြီးကအမင်းမျိုးပဲဆိုအတူတူနေလိုက်ကြည့်အပုံနံလေးတွေထွက်လာတာပဲတိုးတော်ဒီယုံသလားဘာလို့ယုံတာလဲ Let the weak say I am strong အဲ့တော့သင်ယုံဖို့လိုတယ်သင်ယုံလေနင်လို့နင်လို့ပုံစံပြောရတယ်ခရစ်တော်ကြွလိုက်တယ်နင်ယုံကဘယ်တော့မှပြောင်းလဲမယုံမှုဆိုတော့ကိုကလည်းပဲစူးစမ်းလိုက်ပြန်လဲလဲဆိုကြာလာတော့သူပြောတဲ့စကားကိုကလည်းဝန်ခံလိုက်ကောဘလို့ဝန်ခံလိုက်လဲအေးလေးကြိုးစားပဲငါလည်းမဖြစ်ဆိုဟုတ်မှာပေါ့ဆို No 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 သင်ဖြစ်ချင်းကိုသင်သိရင်သင်ဖြစ်ချင်းကိုသင်သဘောပေါက်ရင်သင်ဖြစ်ချင်းကသင်လှုပ်ချင်းကိုအနိုင်ယူသွားလိမ့်မယ်ပြန်ပြောမယ်ညီကောင်မောင်မတော်သင်ဒီယေရှုခရစ်တော်အပြင်တန်ရှင်းတော်သူဖြစ်တယ်ဆိုတာကိုသင်သဘောပေါက်ရင်တန်ရှင်းခြင်းကိုတင်တဘောပေါက်ရင်ငါကတန်ရှင်းသူလို့နေတိုင်းဝန်ခံလာရင်တင့်ရဲ့ညင်ညူးတဲ့အကျင့်ကမကြခင်မှာတင့်ထာနဲ့ထွက်ကိုထွက်သွားတယ်အာမင်
Hallelujah. ဒါကြောင့်ကျွန်တော်ညီကိုမောင်မတွေဘာပြောပြချင်လဲကျွန်တော်တို့ရဲ့အောင်မြင်ခြင်းဘယ်မှာရှိလဲဆိုတော့ယုံကြည်ခြင်းမှာပဲရှိတယ်ကျွန်တော်နောက်ကနေလိုက်ဆိုကြရအောင်အားလုံးဖျားသခင်ဤတားဖြစ်တော်သူမိဒီကလောကကိုအောင်တက်ဤอืมอืมโลกะโกအောင်ခြင်းအကြောင်းမူကားငါတို့ဤယုံကြည်ခြင်းပဲဒီပြန်ပြောရအောင်ညီကိုမောင်တို့ကျမ်းစာတစ်ပိုက်ချင်းစီတိုင်းမှာတိတ်အတိတ်ပဲရှိတာပဲညီကိုမောင်တို့ရေတိတ်ကိုအော့စရာကောင်းလောက်ကျွန်တော်အတွက်တော့အင်မတန်အာဇီတကအာဇီကိုစားချလိုက်တယ်လို့အရသာတိတ်ရှိတယ်ပြန်ဆွေးရအောင်ဘုရားသခင်ဤတာတမီဖြစ်တော်သူမိဒီကအဲကျန်းစာထဲမှာတော့တားလို့ပဲပြောတယ်တမီးမပါဘူးဒါပေမဲ့တမီးလေးတွေသိစိတ်မကောင်းဖြစ်မှဆိုလို့ထည့်ပေးလိုက်မယ်ဘာလို့တားထည့်လဲဆိုတော့ပြောပြမယ်တမီးဘာလို့မပါတာလဲဆိုတော့ညီကိုမောင်မတို့ဖခင်ရှိမှတားတမီးဆိုတာမရှိဘူးတားလည်းတမီးပဲတမီးလည်းတားပဲညီကိုမောင်မတို့ဒါကြောင့်ဟလာနှုတ်ကပတ်တော်မှာကြည့်တဲ့အခါမှာအာဒံကိုသူတို့အမိကိုအာဒံလို့မှဲ့ရအောင်တယ်သူတို့ကိုသူ့ကိုအာဒံလို့မပြောဘူးသူတို့ကိုပါလေအာဒံဖြစ်မယ်တဲ့ဘာပြောလိုက်တာလဲယောက်ျားနဲ့မိန်းမလုံးဝမခွဲခြားဘူးဆိုပြောလိုက်တာ That's it ခွဲခြားခြင်းလုံးဝမရှိဘူးဆိုတော့ဒါကြောင့်လေတားဆိုရတယ်တမီးပဲတမီးဆိုရလဲတားပါပဲညီကိုမဖျားခင်ရှိမှာဖျားခင်ရှိမှာ Okay ဆိုတော့ဟိုတမျိုးထင်သွားမှာဆိုလို့ပြန်ဆိုရအောင်ဖျားခင်ဤတားတမီးဖြစ်တော်သူမိတေကလောကအောင်တိုက်ဆိုတဲ့လောကအောင်နေတဲ့လောကအောင်တော့သူဖြစ်တယ်တဲ့လောကအောင်နေဆိုပါလဲလောကအောင်နေဆိုပါလဲပြောလောကအောင်နေဆိုပါလဲလောကအောင်နေဆိုပါလဲတင်းရဲ့အတွေးခေါ်ကိုတင်းအောင်နေသူတင်းရဲ့ခံစားချက်ကိုအောင်တော့သူဘယ်ကြောက်ရွံ့ခြင်းကမှတင်းကိုလာပြီးတော့ဟိုနောက်ချက်လို့မရတဲ့အတ္တတာမချင်းညီကိုမောင်မတော်မုံတိုင်းထဲမှာယေရှုကဘာလို့အိမ်တာလဲမုံတိုင်းကတည်ခြင်းတရားလည်းသူ့ကိုခြောက်လို့မရအောင်ဘယ်မုံတိုင်းကမှ၆လို့မရဘာလို့သူကညိတ်တခြင်းရဲ့အရှင်ဖြစ်နေလို့ဆိုတော့ယေရှုခရစ်တော်ရတဲ့သူတွေအားလုံးကညိတ်တခြင်းအရှင်ကိုရထားပြီးဖြစ်တဲ့အတွက်ကြောင့်ဘာမှကြောက်စရာကြောင်မရှိတော့ကိုဖြစ်ချင်းကိုကိုတိဖို့ပဲအရေးကြီးတယ်ညီကိုမောင်တို့မတော်ဘုရားခင်တဖြစ်တော်သူမြေလောကကိုအောင်လောကကိုအောင်ခြင်းအကြောင်းမူကလိုက်ဆိုရင်လောကကိုအောင်ခြင်းအကြောင်းမူကငါတို့ဤယုံကြည်ခြင်းပေဒီပြောရအောင်ဗာလဲငါတို့ဤဗာလဲဒါဆိုတော့ဖရာသခင်တတ်နိုင်တယ်ပြောရအောင်ဖရာတတ်နိုင်တယ်ကောင်းသောအကျင့်အမျိုးမျိုးနဲ့အထူးသဖြင့်ပြည့်စုံဖို့ဖရာသခင်တတ်နိုင်တယ်ဆိုတာကိုသင်ယုံပါဟာလေလုယာဟာလေလုယာဖရာသခင်ကောင်းသောအကျင့်အမျိုးမျိုးကိုဘာလို့မလဲပြည့်စုံဖို့ကတတ်နိုင်တယ်ဖရာဖြစ်တယ်ဟာလေလုယာဆိုကောင်းသောအကျင့်အမျိုးမျိုးလိုက်ဆိုအမျိုးမျိုးအထူးသဖြင့်ပြည့်စုံမဲ့ကြောင့်တတ်နိုင်တဲ့ဖရားဖြစ်တယ်အမျိုးစုံသောမင်္ဂလာယေရှုနဲ့အထူးသဖြင့်ပြည့်စုံစေခြင်းကဖရားသခင်တတ်နိုင်တော်မူတယ်အရာရာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်ရှိစေခြင်းကဖရားသခင်တတ်နိုင်တယ်အဲ့ဒါကိုယုံမှုအရေးကြီးတယ်ညီကိုမောင်မတို့ဟာလေလုယာဟာလေလုယာမှတ်ထားညီကိုမောင်မတို့ခရိယာတတ်တာဆိုတာကကိုကဖရားတော်အကောင်းဆုံးလုပ်ပေးတာမို့ဖရားသခင်ကကိုတော်အကောင်းဆုံးလုပ်ပေးတာကိုယုံကြည်နိုင်တဲ့အတ္တတာဖြစ်ပါစေ။ဆိုစမ်းကြည့်အောင်မယုံရင်2022မှာစတင်ပြီးတော့စမ်းကြည့်အောင်။အာမင်။ဟာလေလုယာ။တို့ကအောင်မြင်ရမယ်။ဘာအဖြစ်အောင်မှာလဲ။ဘာအဖြစ်အောင်မှာလဲ။ယေရှုခရစ်တော်အပြင်ဒါဆိုယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးခဲ့ခြင်းကိုယုံကြည်ဖို့အရေးကြီးတယ်။ဟုတ်ပြီလားယေရှုခရစ်တော်ကသင်ရဲ့အနာရောဂါအတွက် तू ပေးဆက်သွားပြီလားပေးဆက်သွားပြီလားဒါဆို तू ခံခဲ့သောဒဏ်ချက်အပြင်တို့ကအနာရောဂါငြိမ့်ပြီလားငြိမ့်ပြီလားဒါမှကြည့်ဒါမှကြည့်ညီကိုမောင်မတို့ငြိမ့်ပြီဒါဆိုဒီနေ့ကျွန်တော်ပြောမယ့်အရာပါလဲဆိုတော့အခုနကျွန်တော်ပြောသွားတဲ့အချက်ခုနှစ်ချက်ရှိတယ်အလုံးလိုက်ဆိုရအောင်တကူစည်းစိမ်ပညာအစွမ်းတတိဂုံတရေဘုံအနုဘောကောင်းကြီးမင်္ဂလာဒီနေ့ကျွန်တော်တို့ပြောမယ့်တစ်ချက်ကတစ်ချက်ပဲဒီနေ့ကျွန်တော်ပြောအဲ့ဒါတကူကနေစရအောင်တကူဟု
ဘူးနော်โอเคတကိုးတင်းရဲ့အတ္တတာထဲမှာတကယ်တကိုးစီးထွက်ခြင်းတင်းရဲ့အတ္တတာထဲမှာတင်းကိုဖျားပေးထားတဲ့တကိုးကိုတင်းစတင်လို့အသုံးပြုခြင်းတင်းလို့အမရတခုပဲရှိတယ်နံပါတ်1ယုံပါပြောရအောင်ယုံပါအခုနကျွန်တော်ယုံကြည်ခြင်းကြောင့်မယ်အဓိကပြောနေပြီယုံပါဟုတ်ပြီနော်ဘာကိုယုံရမှာလဲသူတတ်နိုင်တယ်ဆိုတော့ယုံရမှာဟာလေလုယာဟာလေလုယာအခုဘာပြောလဲဖျားသခင်တတ်နိုင်တော်မူ၏ဟုတ်ပြီနော်ပြီးတော့မှညီကောင်မတို့ဒီနေ့နှစ်ပေါင်းများစွာခရိယန်တွေရွာလည်နာဘာကြောင့်လဲဆိုတော့ကိုယ့်ဘက်ကလည်းအကောင်းဆုံးလုပ်ရမယ်ဖျားလည်းလုပ်ပေးမယ် no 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 ကိုယ့်ဘက်ကလုပ်ရမှာတခုပဲရှိတယ်ယုံဖို့အဲ့ဒါအသင်ဘက်ကအကောင်းဆုံးလုပ်မယ်ဟာလားဟာယုံဖို့ဖျားဘက်ကအကုန်လုံးလုပ်ပေးလိမ့်မယ်တင်းတင်းဘက်ကပါလေဖះလိုချင်တာပါလေတင်းစီရယုံကြည်ခြင်းတခုတည်းဆိုကြဘူးလားမသိဘူးယာလိုတာပါလေယုံကြည်ခြင်းယုံရမယ်စမ်းကြည့်အောင်စောညီကောင်မတို့ယုံကြည်ရင်မဖြစ်နိုင်တဲ့အရာတခုမှမရှိဘူးလေဒါလေးကိုတစ်ချက်လေးကြည့်အောင်ညီကောင်မတို့မာကုအခန်းကြီး9အငယ်23ကိုကြည့်အောင်မကုခန်းကြီးကိုငယ်23အားလုံးကြည့်အောင်မကုခန်းကြီးကိုငယ်23အားလုံးကြည့်အောင်မကုခန်းကြီးကိုငယ်23ကိုငယ်23ဟာလေလုယာအားလုံးလိုက်ပြီးတော့ကြည့်အောင်1 2 3ယေရှုကလည်းသင်သည်ယုံကြည်နိုင်သလားယုံကြည်တော်သူဖြစ်လျင်ခတ်သိမ်းသောမှုတော်ကိုတတ်နိုင်သည်ဟုမိန့်တော်မူအားလုံးလိုက်ပြောရအောင်ယေရှုကလည်းသင်သည်ယုံကြည်နိုင်သလားယုံကြည်တော်သူဖြစ်လျင်ခတ်သိမ်းသောမှုတော်ကိုတတ်နိုင်သည်ဟုမိန့်တော်မူနောက်ဆုံးပြန်ပြောရအောင်ယေရှုကလည်းသင်သည်ယုံကြည်နိုင်သလားယုံကြည်တော်သူဖြစ်လျင်ခတ်သိမ်းသောမှုတော်ကိုတတ်နိုင်သည်ဟုမိန်တော်မူ၏ဒါဆို2022အတွက်ဘုရားသခင်ပေးတဲ့ message ရပါလဲဆိုတော့ယုံကြည်ခြင်းဖြစ်တယ် hallelujah ယုံခြင်းအပြင်လောကကိုအောင်မယ်လောကရဲ့ချင်းချောက်တန်နေလောကရဲ့ဆင်းရဲခြင်းနေလောကရဲ့ဝေဒနာယောဂါတွေလောကရဲ့အထဲမှာရှိနေအမင်္ဂလာတွေအလုံးမင်္ဂလာပြန်ဖြစ်စေဖို့သင်ကိုဘုရားသခင်ယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့ဟုတ်ပြီနော်ဒါဆိုဘာကိုယုံတာလဲဘာကိုယုံတာလဲဖခင်ရဲ့စကားကိုဘာကိုယုံတာလဲသင်ယုံကြည်နိုင်တယ်လို့ဆိုတော့ဘာကိုယုံခိုင်းနေတာလဲဖခင်စကားကိုယုံကြည်နိုင်ရင်ခတ်သိမ်းသောအမှုတော်ကိုမင်းတက်ဆွနိုင်တယ်ဆိုတော့ဒီမှာကြည့်ကြည့်ကောင်းမှာတော့သင်ကိုဖခင်တကူပေးထားတယ်အဲ့တကူ release လုပ်ခြင်းရယ်ယုံကြည်တယ်လို့ဗဇက်ကပြောယုံနဲ့တကိုးမထွက်ဘူးတင်းအတ္တတည်းရနဲ့ယုံကြည်တယ်လို့ပြောပြီးယုံကြည်တယ်လို့အထင်းမှတကယ်ယုံကြည်ရင်နှုတ်ကနေစပြောရတာယုံကြည်တယ်နှုတ်ကနေပြောတယ်ယောမဩရစအခန်းကြီး30ကြည်အောင်အငယ်9ကနေစကြည်အောင်ယောမဩရစာခန်းကြီး30အငယ်9ကနေစကြည့်အောင်အငယ်9နဲ့ကြည့်တဲ့အခါမှာမောရှေကလည်းထိုအကျင့်ကိုကျင့်တော်သူသည်ထိုအကျင့်အားဖြင့်အသက်ရှင်လိမ့်မည်ဟုပြည့်ညတ်တရားနှင့်ဆက်ဆိုင်သောဖြောင့်မတ်ခြင်းတရားကိုရည်မှတ်၍ရေးထားသည်ဆိုလူတွေထင်တာကညီကိုမောင်မတို့ရဲ့အကျင့်ကိုကျင့်တော့သူကထိုအကျင့်အပြင်အသက်ရှင်နေမယ်လို့ပြောတဲ့အခါမှာလူတွေကဘာလဲဆိုတော့အကျင့်လို့ပြောတဲ့အခါမှာငါတို့ဘက်ကကောင်းဆိုးကျင့်ရမယ်။ဖခင်နှစ်တောင်ငါတို့ကောင်းဆိုးကျင့်ရမယ်။ No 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 မဟုတ်ကြီးကောင်မောင်မတော်။အဲ့တော့ပုံနားလဲချင်းယောမ30ကိုခဏလေးနားမယ်ပြန်လာမယ်နော်။ယောမ30ကိုပြန်လာမယ်နော်။ယောမ30မသွားခင်လေးမှာယောဟန်ခန်းကြီး6ယောဟန်ခန်းကြီး6ကိုတစ်ချက်လေးသွားရအောင်ကျွန်ကြီးကောင်မောင်မတော်။ယောဟန်ခန်းကြီး6အငယ်28ကိုကြည့်အောင်ညီကောင်မောင်မတို့ယောဟန်ခန်းကြီး6အငယ်28ကိုကြည့်အောင်
ခလိုက်သွားရအောင်ညီကောင်မတို့နည်းနည်းအရေးကြီးလို့ပါယောဟန်ခန်းကြီး6ငယ်28ကိုသွားရအောင်โอเคအားလုံးဖတ်ရအောင်ညီကောင်မတို့ထိုသူတို့ကလည်းဖယားသခင်ဤအလိုတော်နှင့်ညီတော်အကျင့်ကိုအာတွက်လာညီကောင်မတို့အခုနကျွန်ုပ်ဖတ်သွားတယ်ကျန်းစာပြိုင်လို့တော့ထိုးလို့တော့မရဘူးထင်တယ်နော်နှစ်ခုတော့ပြိုင်ထိုးလို့မရဘူးထင်တယ်နော်တစ်ခုပြီးတစ်ခုပဲရမယ်ထင်တယ်ဆိုတော့โอเคအခုနကကျွန်တော်တို့ဖတ်သွားတဲ့ကျမ်းပိုက်ရှိတယ်အခုနယောမဩရာစာအခန်းကြီး30အငယ်5မှာဖတ်တဲ့ခါမှာဗာလဲမောရှေကဗာပြောလဲဆိုတော့အခုနကအခုနပြောတဲ့ဟာဗာလဲယောမ30အငယ်5မှာဗာပြောလဲထိုချင်းကိုချင်းတော်သူတွေဘာဖြစ်လဲထိုချင်းအပြင်အသက်ရှင်နေပြီထိုချင်းကိုချင်းချင်းတော်သူဟာထိုချင်းအပြင်အသက်ရှင်နေမယ်တဲ့အဲ့ဒီခါမှာဗာလဲထိုချင်းအပြင်အသက်ရှင်နေမယ်ဆိုလူတွေတော်တော်များဘာဖြစ်လဲယူရလူတွေတော်တော်များဂျူးတွေတော်တော်များဘာဖြစ်လဲထိုချင်းကိုချင်းရမယ်အဲ့ဒီချိန်ကျတော့ငါတို့အသက်ရှင်မှာငါတို့အောင်မြင်မှာ No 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 တဲ့ယေရှုကအဲ့ဒါကိုလာပြီးတော့မှဘာချင်းကိုပြောတယ်လဲမင်းတို့တိလားတဲ့မင်းတို့မသိငါရှင်းပြမယ်တဲ့ယေရှုကနေပြီးတော့မှယေရှုကရှင်းပြတာဒီမှာသွားယောဟန်ခန်းကြီး6ကိုသွားယောဟန်ခန်းကြီး6ငွေ28ယေရှုကရှင်းပြတာမဟုတ်ရင်သူတို့ထင်နေတာမှတ်ထားညီကိုမောင်မတော်ကျွန်တော်ယုံကြည်မှုမှားတဲ့အတွက်ကြောင့်ကျွန်တော်တက်တာမှာစစ်မှန်တဲ့မင်္ဂလာထဲကိုမဝင်စားရဘူးယုံတော့ယုံတယ်ဒါပေမဲ့ယုံကြည်တာမှားနေတယ်ဘာလို့ယုံလဲတိလာညီကိုမောင်မတော်ခရိယာမှန်ရင်လေအယံချမ်းတာတာအယံကြွယ်ဝတာဘာဖြစ်လဲမှားနေတယ်လို့ခံယူထားတဲ့အတွက်ကြောင့်ခရိယာတွေအားလုံးကဘာဖြစ်နေကြလဲတဖို့ဖို့တသွားနေကြတာโอ้ดิโลမျိုးပဲထားလိုက်လဲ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 ထားလိုက်တယ်လဲထားလိုက် No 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 ဒီတင်းယုံကြည်ရှင်နဲ့ပြောတဲ့စကားကိုဘုရားအတီးပြုတ်ရှင်နေတယ်ဒီနေ့ကစပြီးယုံကြည်ရှင်နဲ့စတင်လို့စကားပြောစမ်းတင်းသားသမီးတွေဘလောက်ဆိုးပါစေကွာဘလောက်စုတ်ပြတ်တတ်နေပါစေတင်းဘလို့ယုံကြည်ရှင်နဲ့ပြောလဲပြောတဲ့အတိုင်းမှတ်ထားညီကိုမောင်မောင်အဲ့ဒီတောင်ဝရွေးကိုရွေးရမယ်အဲ့ဒီလူကပြောင်းကိုပြောင်းရမယ်ဖြစ်ကိုဖြစ်ရမယ်ငါပြောတဲ့စကားငါယုံတယ်ဘာဖြစ်လို့လဲဆိုတော့ယုံကြည်ခြင်းနဲ့ပြောတဲ့စကားဖြစ်တဲ့အတွက်ကြောင့်ဘုရားသခင်အတည်ပြုပေးလိမ့်မယ်အဲ့ဒါမင်းတို့ဒါနဲ့လူတွေကလာမေးတယ်ယေရှုထိုးသူတို့ကလည်းဘုရားခင်အလိုတော်နဲ့ညီတော်အကျင့်ကိုကျင့်ခြင်းကအဘယ်သို့ပြုရပါမည်နေတယ်ဘာကြောင့်ဆိုအကျင့်အကြောင်းကိုမောရှေကပြောနေတာ ਉ မောရှေအကြောင်းကိုကိုင်တဲ့သူတွေအားလုံးကဘယ်အကျင့်ကိုကျင့်ရမှာလဲတဲ့ဒီနေ့ညီကောင်မောင်တို့အားလုံးလည်းကျွန်တော်ပြောပြမယ်ဘာသာထဲမှာခရိယန်တွေဘာသာထဲမှာကြီးပြင်းလာတဲ့ခါမှာအကောင်းဆုံးငါတို့လော့မယ်အကောင်းဆုံးကြီးရမယ်အကောင်းဆုံးကြီးရမယ်အကောင်းဆုံးကြီးရမယ်ဘာကြီးကိုပြောနာလဲယေရှုကရှင်းပြီအဲ့ဒါကိုအလိုတော်နဲ့ညီတော်အကျင့်ကဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်တယ်ဘုရားကအလိုနဲ့ညီတော်ခြင်းကဘာလဲတဲ့ဘလို့လျှောက်အောင်မလဲတဲ့29သွားယေရှုကဘာပြောလဲဆိုတဲ့ခါမှာ29သွားရအောင်ယေရှုကလည်းယေရှုကလည်းပြောပြီးရှင်းပြပြီးအဲ့ဒါယေရှုကလည်းဖယားသခင်ဆေလွတ်တော်မူသောသူကိုယုံကြည်ခြင်းအကျင့်ကအလိုတော်နှင့်ညီသောအကျင့်သည်ဟုမိန်တော်မူ၏ဟာလေလုယာဟာလေလုယာဟာလေလုယာဘာပြောလိုက်တာလဲညီကောင်မောင်တော်ဘာပြောလိုက်တာလဲဖယားသခင်ဆေလွတ်တော်မူသောသူဆိုတာဘသူပြောတာလဲယေရှုခရစ်တော်ပြောတာဟာလေလုယာထိုသူကိုယုံကြည်ခြင်းအကျင့်ကဟေးထိုသူကိုယုံတဲ့အခါမှာဖယားအလိုချင်သောအကျင့်ရအဲ့ဒါပဲဘာကျင့်လဲယုံကြည်ခြင်းအကျင့်ပြောရအောင်ဘာကျင့်ယောမဩရစာခန်းကြီးတစ်စေကိုတွားရအောင်ဒါရှင်းပြီလားမသိညီကိုမောင်မတော်ယေရှုကဖယားခင်ဆေလွတ်တော်မူသောသူကိုယုံကြည်ခြင်းအကျင့်ကအလိုတော်နဲ့ညီတော်အကျင့်ဆိုဖယားသခင်လိုချင်တဲ့အကျင့်ကလုတ်တဲ့အကျင့်လားယုံတဲ့အကျင့်လားယုံကြည်ခြင်းအကျင့်ဟာလေလုယာယုံကြည်ခြင်းကိုအလိုတော်နဲ့ညီတော်အကျင့်လို့ဖယားသတ်မှတ်တယ်တို့တွေကလုတ်တဲ့အကျင့်ကိုတွားအာယုံဆိုင်နေတာယုံကြည်မှုမမှန်မချင်းတင့်ရဲ့လုတ်ရက်ဘယ်တော့မှမှန်မှာမဟုတ်ဘူးမောရှေကလည်းထိုအကျင့်ကိုကျင့်တော့သူဒီထိုအကျင့်အပြင်အသက်ရှင်လိမ့်မည်ဟုပြည့်ညတ်တရားနဲ့ဆက်ဆိုင်သောဖြောင့်မတ်ခြင်းတရားကိုရည်မှတ်၍ရေးထားတည်းတည်းဆက်သွား6မှာအဲကမှာပြောလေယုံကြည်ခြင်းနဲ့ဆက်ဆိုင်သောဖြောင့်မတ်ခြင်းတရားဆိုဒီကားတဲ့တော်လာညီကောင်မတော်ဘာကိုပြောတာလဲတဲ့ငားမှာကြတော့ဘာပြောလဲငားကိုပြန်သွားငားမှာကြောမောရှေကထိုချင်းကျင့်တော့သူထိုချင်းအပြင်အသက်ရှင်နေပြီဟုတ်ပြည့်ညတ်တရားနဲ့ဆက်ဆံတော့ဖြောင့်မတ်ခြင်းတရားကိုရည်မှတ်၍ရေးထားသည်တဲ့ဆက်သွား
용지 친내 사사인도 평마친 때야 소디가 사도와 강견도 아베두 달래미니 난내야 태도 아베두 신래미니 세태마 마오미니 후소이래 토도 소도 크리토고 상케친가 강견도 아베두 달래미니 크리토고 테친마 탐욕세친가 난내야 태도 아베두 신래미니 후소로들이 사도와 답판 소디가 တရားတော်ဒီတင်နဲ့နီးတင်ဤနှုံနိုင်၎င်းတင်ဤနှလုံးနိုင်၎င်းရှိသည်ဟုဆိုဤထိုသူဆိုသောငါတို့ဟောသောယုံကြည်ခြင်းတရားကိုဆိုလိုသည်ဘာပြောတာလဲညီကိုမောင်မတော်အကျင့်အကြောင်းကိုရှင်းနေဒီမှာဘာပေါ်လာလဲသိလားရှင်းလာညီကိုပြောပြမယ်တေချာရှင်းအောင်မင်းတို့ရဲ့တဲ့မင်းတို့ရဲ့တကယ်အောင်မြင်ခြင်းကဘယ်မှာရှိလဲတဲ့ တကယ်စစ်မှန်တဲ့ဖရာအလိုတော်နဲ့ညီတဲ့အကျင့်ကိုကျင့်ခြင်းနဲ့ဘယ်မှာလဲတွားညီကိုမောင်မတော်နှုတ်နဲ့၎င်းနှလုံးနဲ့၎င်းအဲ့မှာပဲရှိတယ်တဲ့အငယ်ရှိကိုပြန်သွားပြီတဖန်ဆိုဒီကတရားတော်ဒီတင်နဲ့ဘာတရားကိုပြောနာလဲယုံကြည်ခြင်းတရားဖြောင့်မတ်ခြင်းတရားတင်းနှုတ်နဲ့၎င်းတင်းနှလုံးနဲ့၎င်းရှိတယ် မထာညီကောင်မောင်မတော်တင်းဘာကိုယုံကြည်လဲဖခင်တတ်နိုင်တယ်ဆိုတာတင်းယုံနဲ့တင်းဝန်ခံရင် Let the weak say I am strong လို့တင်းတကယ်နေ့တိုင်းယုံကြည်ခြင်းနဲ့ဝန်ခံရင်တင်းရဲ့အားနည်းချက်တွေအလုံးကအာသာချကုန်ပြန်ဖြစ်လာလိမ့်မယ် Hallelujah Let the poor say I am rich လို့တင်းနေ့တိုင်းဝန်ခံရင်ယုံကြည်ခြင်းနဲ့ဝန်ခံရင် သင်ရဲ့စင်းရဲ့ခြင်းတွေကကြွယ်ဝခြင်းပြန်ဖြစ်လာလိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။သင်ကနေ့တိုင်းမှာသင်ကိုကြည်လိုက်ရင်တဖြည်းဖြည်းနဲ့ယောဂါပို့ပို့ဆိုးဆိုးလာတယ်။ပို့ပြီးတော့ကြမ်းမချင်းဆုပ်ယုပ်တဲ့ဆုပ်ယုပ်လာတယ်။မျောလင့်စရာအကြောင်းမရှိတော့ဘူး။ဒါပေမဲ့ Let the sick say I am healed တင်နေတိုင်းဝန်ခံရင်ဘယ်အရာကိုမှမကြည့်ပဲနဲ့လောကကတည်းကမှယေရှုခံပေးခဲ့သောဒဏ်ချအပြင်ငါအနာယောဂငြိမ်းပြီးပျောက်ပြီလို့တင်နေတိုင်းဝန်ခံကြွေးကြော်ကျေးဇူးတော်ချီးမွမ်းပြီးတော့မှအဲ့ဒီနှုတ်ကပတ်တော်အပေါ်မှာသင်ဟာကျေနပ်ဝမ်းမြောက်အားရနိုင်မယ်ဆိုရင်မကြခင်မှာအဲ့ဒီယောဂသင်ထဲကထွက်ကိုထွက်ရလိမ့်မယ်ညီကိုမောင်မတော်ဟာလေလုယာဟာလေလုယာ ဖရာရဲ့စကားကိုတင့်အသက်ထက်တန်ဖိုးထားစမ်းပါဘာလို့လဲဖရာစကားမှာတကူရှိလုံးဒီနေ့တို့တွေနှစ်ပေါင်းများစွာဘာလို့ဆုံးရှုံးခဲ့လဲသိလားညီကိုမောင်မတော်ဖရာကြောင်းတော့တတ်တယ်ဖရာကြောင်းတော့တတ်တယ်ဖရာကြောင်းတော့သွားတယ်ဒါပေမဲ့ဖရာစကားကိုကျွန်တော်တို့ serious မထားဘူးအလေးနဲ့မထားဘူး ဘာလို့တော်ရီဆုံးရှုံးခဲ့လဲဖရာစကားကိုပုံပြင်လို့ပဲမှတ်ခဲ့ကြတယ်ကျန်းစာတွေအကုန်အလွတ်ရတယ်ထာဝရဘုရားဒီငါတိုးထင်းဖြစ်တယ်ငါဒီစင်းရဲမခံရဘယ်ဘာလို့စင်းရတာလဲထာဝရဘုရားဒီငါတိုးထင်းတယ်ဘာပြောလိုက်တယ်လဲငါတိုးထင်းဆိုတာ ทรัพย์งาโตเถิงเนี่ยดาวิดก็ทรัพย์งาโตเถิงหนูပြောတယ်ဒါပေမဲ့ယေရှုခရစ်တော်ကတော့ယောဟန်အခန်းကြီး7မှာဘာပြောလဲဆိုတော့ယောဟန်အခန်းကြီး7အငယ်7မှာငါဒီကောင်းသောတိုးထင်းဖြစ်၏တဲ့ငါဒီပါလဲကောင်းသောတိုးထင်းဖြစ်၏တဲ့ဒါဆိုကျွန်တော်ပြောလို့ရပြီထာဝရဘုရားဒီငါဤကောင်းသော တော်တယ်တနည်းအားဖြင့်ယေရှုခရစ်တော်ဒီငါ၏ကောင်းသောတိုးထင်းဖြစ်တော်မူ၏ငါသည်စင်းရဲမခံရသင်ဘာပြောလိုက်တာလဲဒါဝိတ်ကဘာပြောတာလဲဖခင်ကငါ့ရဲ့မဆာခြင်းကြောင့်ငါ့ကိုမဆာတဲ့သူဖြစ်တဲ့အတွက်ကြောင့်ငါဘယ်တော့မှစင်းရဲမခံရအောင်ဟာလေလုယာဟာလေလုယာတောင်ကြီးကိုမောင်သင်ရဲ့နှလုံးနိုင်၎င်းသင်ရဲ့နှုတ်နိုင်၎င်းရှိတယ်တဲ့သင်ရဲ့အောင်မြင်ခြင်းကဘာပြောလိုက်တာလဲနံပါတ် 1 သင်ယုံပါဘာလို့ယုံရမှာလဲဂတိတော်ယုံပါတာ၍မြတ်သောဂတိတော်ကိုယုံပါ ตาล้วยเม็ดตัวกฤตดอบาเลตาล้วยเม็ดตัวกฤตดอบาเลมิมิตาดอยิงโกมะนะเมียวเบงารุชิติเมอะพุโลงาซ่นดอมูดอตุติตาดอเนตะกวาคัดเต็งดอยาเปียวหยองคัดเต็งดอยา
ပြပြောရခတ်သိမ်းတော့ရာတို့ကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နည်းညီကိုမောင်မတို့ကျွန်တော်ပြောပြချင်တယ်ကျွန်တော်ရတဲ့မင်္ဂလာတွေကိုသင်တို့မပေးပဲနဲ့ကျွန်တော်ဘယ်လိုပြောမှာလဲဗျာအခုကျွန်တော်ထိုင်းနိုင်ငံမှာစောင့်မယ် School of Wisdom ဆိုတဲ့ project ကမီလီယံနဲ့ချီတယ်ဒီ American နဲ့ American dollar နဲ့million နဲ့ချီတယ်ကျွန်တော်မှတစ်ချက်မှပူပန်မှုမရှိဘူးပူစရာလည်းမလိုဘူးဘာလို့ပူစရာမလိုလဲဆိုတော့သူကကြွယ်ဝတယ်လေဘသူကကြွယ်ဝလဲကျွန်တော်အဖေကကြွယ်ဝတယ် hallelujah အော်အော်ညီကောင်မတို့ကျွန်တော်ကတင်းတော့အများကြီးသိစရာမလိုဘူးသိတဲ့တစ်ချက်လေးကိုငါအတွက်လို့တင်းဆွဲကင်ထိုင်းတော့မှတော်တော်အလုပ်ဖြစ်နေပြီငါဤဖျားခင်ဒီဘုံအာနုဘုံနဲ့စံပယ်တော်မူသောစီးစိမ်ရှိသည့်တိုင်တင်းတို့အလိုတင်းတို့အလိုဘသူအဖင်လဲဒါဆိုတင်းယေရှုတကယ်ရပြီလားရပြီဆိုပြီးသွားပြီပွဲသိမ့်ပြီပွဲသိမ့်ပြီပွဲသိမ့်သွားပြီတင်းတို့အလိုရှိမြောက်ယေရှုခရစ်ပြည့်စုံစေမယ်တပြီးသွားပြီပွဲသိမ့်ပြီဘာမှစပ်ပြောစရာအကြောင်းမှမရှိတော့ဘူးတင်းယုံလားတင်းယုံရင်တင်းနဲ့အကုန်ဖြစ်လာလိမ့်မယ်ဒါဆိုတင်ပါလို့အောင်မလဲယုံကြည်ခြင်းကိုစပြီးတော့မှ exercise လုပ်ရတယ်ဗျာယုံကြည်တယ်လို့ပြောရင်ဒီထဲမှာပဲယုံလို့မရဘူးဗျာယောမအော်ရာစကန်ကြီးတဆယ်သွားရှစ်ကိုးဝါနဲ့ရှစ်ကနေပြန်သွားမယ်ယောမခန်းကြီးရှစ်ငယ်တဆယ် sorry ယောမခန်းကြီးတဆယ်အငယ်ရှစ်ပြောတာ sorry ယောမခန်းကြီးတဆယ်အငယ်ရှစ်ကိုသွားမယ်အခုနတင်းရဲ့တင်းနှုတ်နဲ့၎င်းတင်းနှလုံးနဲ့၎င်းရှိသည်ဟုဆို၏ထို့သောဆိုသောငါတို့ဟောသောယုံကြည်တရားကိုဆိုလိုသည်မင်းနှလုံးသားနေယုံကြည်ပြီးနှုတ်ကဝန်ခံမဖြစ်နိုင်နေရဘာတခုမှမရှိတော့ဘူးတယ် hallelujah 73ဝင်ကြည့်အောင်73အကြောင်းကထာဝရဘုရားကိုပတ္ထနာပြုတော်သူရှိသည်များတို့သည်ကယ်တင်တော်မူခြင်းသို့ရောက်ရကြတဲ့ဆက်သွားရအောင်တို့ရတယ်မယုံနဲ့ဘယ်သူပြနာပြနိုင်မင်းတတိမကြလည်းဘယ်သူယုံနိုင်မင်းဟောပြောသူမရှိလည်းဘယ်သူကြားနိုင်မင်းโอเคညီကောင်တို့ဆက်နှစ်ကိုခဏလေးကြည့်အောင်ဆက်နှစ်ကိုခဏလေးနော်တစ်ချက်လေးကျွန်တော်တစ်ချက်လေးသွားချင်တယ်အာမင်ဟာလေလုယာโอเคကိုချက်ကြည့်မယ် sorry ကိုကြည့်မယ်တစ်ချက်ကိုโอเคအားလုံးဖတ်ရအောင်အဘယ်သူနေဟိုမှာတင်းဒီသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဘုရားခင်သည်သူ့ကိုတည်ခြင်းမှာထမြောက်စေတော်မူသည်ဟုနှလုံးသား၌စိတ်လုံး၌ယုံကြည်လင်ကယ်တင်တော်မူခြင်းသို့ကယ်တင်ခြင်းသို့ရောက်လိမ့်မည်ဆက်သွား30ဖြောင့်မတ်ရသောရောက်ခြင်းကစိတ်လုံးဖြင့်ယုံကြည်၌ဆက်သွားကယ်တင်ခြင်းသို့ရောက်ခြင်းကနှုတ်ဖြင့်ဝန်ခံရ၏ဆောညီကိုမောင်မတော်မကြည့်ညီကိုမောင်မအပြစ်သားကနေဖျားတာတမိဖြစ်သွားရတဲ့အကြောင်းကနှလုံးသားယုံလို့နှုတ်ကနေဝန်ခံတာနဲ့တဘာဝကြီးအကုန်ပြောင်းသွားတယ်။လက်ဆွေလူမိတီကခရစ်တော်နဲ့ရှိလဲအသစ်ဆိုတော့အသစ်ဖြစ်သွားတဲ့အကြောင်းကသင်ဘဝကြီးတစ်ခုလုံးအသစ်ဖြစ်ခြင်းရယ်။ဟောင်းတဲ့ຢာတွေအလုံးပြောင်းလဲပြီးခတ်သိမ်းတော့ရအသစ်ဖြစ်ခြင်းရယ်။နှလုံးသားနေယုံပြီးတော့နှုတ်ကနေဝန်ခံရင်ဟောင်းတဲ့ຢာတွေအလုံးပြောင်းပြီးတော့ခတ်သိမ်းတော့ຢာပါဖြစ်လာလဲအသစ်ဖြစ်လာတယ်ဆိုတော့သင်ဘဝရဲ့2021ကအမင်္ဂလာတွေကအကုန်ဟောင်းသွားပြီးတော့2022မှာအသစ်တွေတင်မြင်ခြင်းရင်သင်ဘာကိုယုံလဲဆိုတာသင်အရေးကြီးသွားပြီ hallelujah ဆိုတော့2022အတွက်သင်အသစ်ကိုမြင်ခြင်းရင်မြင်ဖူးတဲ့အရာတွေကသင်ကိုမလှည့်စားပါစေနဲ့
မမြင်ရသေးတဲ့အရာတွေကိုစတင်ပြီးတော့ဝန်ခံပါပြပြောမယ်ညီကိုမောင်တို့တို့တွေတော်တော်များများကအတိတ်ကိုအရင်စိတ်ဝင်စားတယ်ဖခင်ကတင့်ကိုအနာဂတ်ကိုစိတ်ဝင်စားစေခြင်းနဲ့ဖခင်ဖြစ်တယ်ဟာလေလုယာဟာလေလုယာဖခင်ကအနာဂတ်ကိုစိတ်ဝင်စားစေခြင်းနဲ့အတိတ်ကိုစိတ်မဝင်စားစေခြင်းဘူးပြောချင်တာကအတိတ်မှာတင့်ရဲ့အဖွားကကင်ဆာနဲ့တည်သွားတယ်အတိတ်မှာတင့်ရဲ့အဖိုးကကင်ဆာနဲ့တည်သွားတယ်အတိတ်မှာတင့်ရဲ့အဖေတင့်ရဲ့အမေကကင်ဆာနဲ့တည်သွားတယ်တင်ရလဲအခုကတင်ကကင်ဆာယောဂဖြစ်ပြီဆိုတဲ့အပေါ်မှာတင်ကအတိတ်ကလူတွေအလုံးတယောက်မှမရှင်ခဲ့တဲ့အတွက်ကြောင့်တင်လဲရှင်မှာမဟုတ်ဘူးလို့ယုံရင်တင်လဲတည်မှာပဲဒါပေမဲ့သင်ကဘာယုံလဲဆိုတဲ့အခါမှာသူတို့ဘလောက်ပဲဟလာဆုံးရှုံးခဲ့ပါစေငါအလဲကြရင်ထူချရမယ်ဟာလေလုယာဟာလေလုယာအမှုတစ်ကိုငါမြင်ရမယ်ငါတခါမှမမြင်ဘူးတဲ့အမှုတစ်ကိုငါမြင်ရမယ်လို့သင်ယုံရင်အမှုတစ်ကိုမြင်ရလိမ့်မယ်ဟေရှာယဝတ္ထလေးကြီးအောင်ညီကိုမောင်မတော်ဟေရှာယ53အငယ်78ကိုကြည့်ရအောင်ဟေရှာ53ငယ်78ကိုကြည့်အောင်အားလုံးကြည့်အောင်ညီကိုမောင်မတို့မကြည့်အဲ့ဒီဟာလေးကိုဖွင့်ထားတို့တို့ကျွန်တော်တို့ကနေလိုက်ဆိုရအောင်ယုံကြည်ခြင်းသည်မျောလင့်သောအရာကိုမချားမှာဆိုလို့မြန်ဖတ်သွားရင်မရလိုက်မှာဆိုလို့ကျွန်တော်ပြန်ဖတ်ဆေးခြင်းတယ်ယုံကြည်ခြင်းသည်မျောလင့်သောအရာကိုမျက်မှောက်ပြု၏မမြင်သေးသောအရာကိုမမြင်သေးသောအရာကိုမမြင်သေးသောအရာကိုတိမှတိမှတိမှဆွဲလန်းခြင်းအကြောင်းဖြစ်ဟာလေလုယာဒါတို့ကြောင့်ပဲယုံကြည်ခြင်းကပါလဲမျောလင့်သောအရာကိုမျက်မှောက်ပြုတယ်မမြင်သေးသောအရာမြင်ဘူးတဲ့အရာလားမမြင်သေးသောအရာလားဟာလေလုယာမြင်ဘူးတာကတော့သေတာမမြင်ဘူးသေးတာကအသက်ရှင်တာဟာလေလုယာသင်ပါကိုယုံမလဲမမြင်သေးတဲ့အရာကိုသင်ယုံရမယ်ဟေးဟိုးလုံးကဖြစ်ခဲ့တဲ့အရာတွေကတော့မြင်ဘူးတဲ့အရာတွေကအမင်္ဂလာကြီးပဲဒါပေမဲ့ငါမြင်ရမယ့်အရာတော့မင်္ဂလာဖြစ်တယ်ငါမြင်ရမယ့်အရာတော့အောင်မြင်ခြင်းဖြစ်တယ်ငါမြင်ရတဲ့အရာကတော့ဖခင်ဘုန်းတော်ထင်ရှားတာဖြစ်လိမ့်မယ်ဟာလေလုယာအာမင်ဖြစ်ဖို့တော်မူတော့ကိုဖူးသောအမှုတော်ကိုဘာပြောလိုက်တာလဲဖြစ်ဖူးတဲ့အကြောင်းအရာတွေကိုမင်းမစဉ်းစားနဲ့တဲ့ရှေးကာလအရာတို့ကိုပမာဏမပြုတ်ရနဲ့တဲ့ဖြစ်ဖူးတဲ့အရာတွေကဖြစ်လာမယ်လို့မင်းတို့ထင်နေတဲ့ဟုတ်တယ်လောကကြီးကလည်းအဲ့လိုပဲထင်တယ်လောကကြီးကလည်းအဲ့လိုပဲဖြစ်တယ်လောကမှာဖြစ်ဖူးတဲ့အရာတွေပဲပြန်ဖြစ်နေတဲ့အတွက်ကြောင့်ဟယ်လိုမကြီးဒီထက်ဖျားဖွင့်ပြတဲ့အရာတခုကျွန်တော်ပြောမသေးသေးချာတော့လောကကြီးမှာဖြစ်ဖူးတဲ့အရာတွေပဲပြန်ဖြစ်နေတာဟုတ်လားမသိဘူးဖြစ်ဖူးတဲ့အရာပဲပြန်ဖြစ်နေဘာလို့ဒီလိုင်းကြီးကိုမောင်းမတော့ဖြစ်ဖူးတဲ့အရာတွေပဲပြန်ဖြစ်နေတယ်ဖြစ်ဖူးတဲ့အရာတွေပဲပြန်ဖြစ်နေတယ်သင်အပြင်မဖြစ်ဘူးသေးတဲ့အရာကိုဘုရားဖြစ်စေခြင်းနဲ့ hallelujah ဒါရောစံစာပါပြောလဲယုံကြည်ခြင်းသည်မျောလင့်သောအရာကိုမမြင်သေးသောအရာတနည်းဖြစ်ပါလဲမဖြစ်ဘူးသေးသောအရာကိုပါလဲသီမှဆွဲလန်းခြင်းကြောင့်ဟေးညီကိုမလို့ကြောက်ပြမဖြစ်ဘူးတဲ့အရာတွေကိုအာယုံစိုက်တဲ့သူကလောကသားတွေမဖြစ်သေးတဲ့အရာကိုငါရတတ်တာမှဖြစ်ကိုဖြစ်ရမယ်လို့ဟဲ့လားဆွဲလန်းတာကယုံကြည်သူဖြစ်တယ်။တင်ပေါ့စတင်လို့ဆွဲလန်းမလဲ။တင်ပေါ့စတင်ယုံကြည်မလဲ။ငါအမျိုးထဲမှာတခါမှမီလီယံနာဆိုတာမကြဘူး။ဒါပေမဲ့ငါဖြစ်ရမယ်။ Hello ။ငါအမျိုးထဲမှာတခါမှbillionaire ဆိုမှကြားဘူးဒါမဲ့ငါလှည့်မှဖြစ်ရမယ်
ငါမိသားစုငါမိသားစုဟာစင်ရဲခဲ့တဲ့အတွက်ကြောင့်သူများရဲ့ဇွေးကွက်ထင်မျောခဲ့ရတယ်ဒါမဲ့ငါရဲ့တတအားဖြင့်သူများပြန်ကြည့်ပြီးတော့အားကြတဲ့သူဖြစ်ကိုဖြစ်ရမယ်ဟာလေလုယာဟာလေလုယာဒီမှာပြောပြမယ်ညီကိုမောင်တို့ကျမ်းစာထဲမှာချက်လေးကြည့်အောင်ညီကိုမောင်တို့တည့်ရဲ့တမိုင်းပြောင်းသွားစေခြင်းတခြားလေးကြည့်အောင်ညီကိုမောင်တို့ယာဇဝင်ကျုပ်ဟူဟာလေလုယာယာဇဝင်ကျုပ်တရှင်တော်ဝိညာဉ်တော်ဂျေဇုတင်ပါတယ်ဟာလေလုယာThank you, Lord Jesus. Can I leave on you? Okay, Yazwin Joe put him on song, Kanji Lee. Yazwin Joe put him on song. A Kanji Lee. I'm going to tell you when it's such a Judah Taga Para, his room.Gami, Hura, Shoba Ladi. How in on you go, Monmaro? Sabra Papi. Ah, Shoba Ladi. Sheba La Thaga. Yaya, Yaya Thaga, Yaha. Yahata, a whole man, Laha. Ihuiga, Zori, the Amu, Anuedi. Keha, Amu, Abai Thaga, Yezarela, Ishama, Idaba. Oh, Edima, Sapa in the Genova, I call no legal name. Okay.Okay, then the little original Chiang, you go on. I didn't lie that. Oh, and a chalog and a separate Chiang. Nara, Pamin, Dotaga, Ahuza, Hepa, Demani, Hahasha, Daridi, Hela, Puado, Taga, Zira, Yezo, Edna, Gozadi, Gozataga, Anoni, Zobida, Sashido, Harunta.A hari la aswe miodi. To a mionai, ya bati, tus, hey, pioin, pioin, a ya bajaro, a jerwin sardin, biolavi. Ya baga tusanere. Palo tusan lesurore. To miona ya bati, tusan do pide. Do a meare.သူနာကျင်စွာမွေးရတဲ့အတွက်ကြောင့်ဒီကောင်ကောင်းကျိုးပေးမဲ့ကောင်မဟုတ်ဘူးတဲ့ဒါကြောင့်ရဘတ်လို့အမိပေးလိုက်တယ်သင်ကိုဘလောက်ကြိမ်စဲပါစေသင်ကဘလောက်ကြိမ်ချင်းအမင်္ဂလာထက်နဲ့မွေးလာတဲ့ကောင်ဖြစ်ပါစေသင်ယုံနိုင်သလားကျွန်တော်မေးခွန်းမေးချင်တယ်သင်ယုံနိုင်သလားသင်ယုံနိုင်သလားယုံကြည်တော်သူဖြစ်ရင်ခတ်သိမ်းတော်မူတော့ကိုတနိုင်နေတို့မရသူရဘတ်လို့နာမည်ပေးလိုက်တယ်ဂျေဘတ်ဆိုတဲ့အဓိပ္ပာယ်ပါလဲ pain တနည်းအားဖြင့်ဗမာလိုရှင်းပြောမစို့ငနာလေးငေါနာချင်းစတဲ့ခလေးလေးငနာလေးသူများနာမည်အဲဘယ်သွားမလဲငနာလေးဟေကောင်းလားငနာလေးစားပြီလားငနာအဲ့ဒုနာမမဲ့တာလေသူမဲဟဲ့ငနာလေးဒါပေမဲ့သူအထဲမှာသူယုံကြည်ခြင်းရှိတယ်ငါငနာမဟုတ်ဘူးငါအမေငါကောင်းကြီးမပေးပါနဲ့ငါအမေငါကောင်းကြီးမပေးပါနဲ့ငါဖယားငါကောင်းကြီးပေးမယ်ဟာလေလုယာငါမေငေါကောင်းချီမပေးဘူးငေါငနာလေးတဲ့နာမည်မဲ့တယ်ဒါမဲ့ငေါကိုငါဖယားကောင်းချီပေးမယ်ပြောရအောင်ငါဖယားငေါကောင်းချီပေးမယ်ဆိုတော့ငါယုံတယ်ဘယ်လောက်ထိယုံထားလဲဖယားဟာလေလုယာသူဘယ်လိုယုံလဲကြည့်အောင်ဆက်ပြီးကြည့်အောင်ဒီကိုမောင်းမှာတော့ဆက်ပြီးကြည့်အောင်တစ်စင်မှာယာဘကလည်းကိုရောတိကျွန်ုပ်ကိုအစင်ဘယ်လိုလဲဘယ်လိုလဲကောင်းချီပေးပါလို့မပြောဘူးဘယ်လိုလဲအစင်Hallelujah. Tu bao yon na le nga phaya nga o khana kaung ji pe ma mo. A sin kaung ji pe ma so da nga yon ne.
ngao asin kaung ji pe ywe a chnou niya ko che win se daw ma chnou de be u ba nau shan ne kin lo ba mi chaung let daw di chnou ba nai ni ywe kwe ka saung ma daw mu ba hu idala myo phya kin travel su taung tat ywe oh su taung tat de so ba le kwe taung daw su phya pe de de tin khu taung ji le ai su ya la lo ma le ya ba su taung daw aim ma kap bro su taung na taung yin taung na a chwe pu mya la da Pakua Dorale Pakua Dorale Machi Tichachi, Emma Lua Chaka. The Seu Piantola Yabaka Koro Tijnoko Saint County P. Pavilionale. Chino me county my baby, Damakoro, Chino Saint County P. Messrs. Tayone. That you know Saint County P. A Saint Pau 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 Purale. Koro got to know a Saint County P. Piazza Chino Jone. Piroma, Chono Saint County Piro, Chono Nia Yaku, Jewins, a passo Chono Talon Genoa Jewun and Nia Mamani Cabu Jewun and Mamani Cabu Chono Mani Bubu, the Kama Mani Kao Dumia told her a pilima, Chono Mitazua, Chayakonia, Sudo Niker, no, Chono Lem Alum Pisiao. Jewondo yet to Jono Pusan Pim Pilo Jesu dinner. Piro Tui Damago, Corore, Luare, a young Gongi Kanzala Yayene. And now she saw she did it. Eddie and now Shagan, the Kenlo Bami Jongle, Leto, the Genoba Mani, Quekabare, Papula Dale, Papula Tilanigo Monmaro. Gongi, a Saint Piva, Lupio with Matu Babiole. Eddie Gongi Kanzala de Kamale, a song time on Tiji with Kurobe Mazabare, Piro Piroma, Piave Queca Bibare. So Gongi Town Kan Yoni Macaro Babidale, Gongi Yala de Kamaleve, Eddie Gongi ne Piacidware to Mobene, Eddie a song time on Eddie Gongi Mingla, Chenoto Damagatazi Misa to Mingla Pisabo, Chenoga Popian de Mobene, a song down Tiji with Kuro Mazaba Gongi Bet Duncan and Sing a Yogi Shida to Mo. Go down, can a ya, payakin, pela lame, pela de kama, I drop by Judin Pinsim, the Sakatara, the Dapinera. Hallelujah. Eddie a yaw, suit down that day, suit down that's of Babula. Young G Chine won't can a yago, payaga, down that day, look for her. That's not Balum Leniko Monmaro. Do ye a wood dog go to the net, Napia go pia made it. Matoya debu, do ye piaco pia made it. Yapa, General Saint County Pimar. I pure a shame, my milk on you do a county pimar. We may a meal, doka pay, pay the gong, may a meal, my meal, county pimar, but do a county pimar. Ma may county pimar, my baby, not the mule long county pimar, my baby, my young narrow nap here now. County pimar to my pure nap here now. A sin, county pimar. Do bow young tale, a sin, county pimar, so young. A suit down jet twalagre or do a young chingo miare. But do babe, pure pure nga young nagaro, nap yaga, nako, a sin, county pimar. Hallelujah. The Talongaro, ha, chin chin, chachan, and naked of one, and now che won't a yago, bosom pimar, payapi, the sort of my show name. Hello, che won't a yaman, Nibroma, was sare kama lebe. Hala, say pion to our 8 points, say pion to our at that time, a piece of Koro Chenogo, a Korean, Pubian Piba. Let on a quake up, Piba. Hallelujah. Suit down that day, Dragon Payatu, County Pated. How do you chop go, Mon Mother Sabra Chion? Come out, John Shelly Doyon, come out, John Shelly Doma, Peter, come out, Yemen. Thank you, Jesus. Hallelujah. Na Luna made a pure come, same Gompiban, General, they don't patch him, Mukamia. Damele di luna media yichi de no ka bau cha khan ni nga o chi yang ni ko mon ma lo okay ka bau cha khan ni nga ange 6 lok kan ne sa lo chi yang ni ko mon ma lo nge 6 ne sa chi yang hi se ta di atat ti ya nga ne shi do ta ino go mien le yi ino phwa mien do nao she ta di a ne she ya ခုနှစ်နှစ်အသက်ရှင်သားသမီးကိုမြင်လေရှေတာတိအသက်နှစ်ပေါင်း910တဆနှစ်နှစ်ရှိတော့ဘာဖြစ်လဲအေနုတ်ဒီအသက်90ရှိတော့တာကိုတာကာအိနံကိုမြင်တယ်ကာအိနံဖွားမြင်တော့အေနုတ်ဒီအနှစ်ရှေရာတဆယ်ငါးနှစ်အသက်ရှင်သားသမီးကိုအေနုတ်ဒီအသက်နှစ်ပေါင်း900ငါးနှစ်ရှိတော့ဒါဘာပြောနာလဲသူတို့မွေးတယ်တေးတယ်
ွေတယ်တေးတယ်မွေတယ်တေးတယ်အဲ့လိုမျိုးလာရင်လာရင်နဲ့အမကြီး၁၈လေးရနဲ့စပြီးတော့ကြည့်အောင်တို့နည်းနည်းလေးယာရက်ဒီအသက်162နှစ်ရှိတော့ဒါအေးနောက်ကိုအေးနောက်ဖွားမြင်တော့နောက်ယာရက်ဒီအသက်800အနည်းရှိအသက်ရှင်တိုင်းမြောက်ကိုရာရသည့်အသက်နှစ်ပေါင်း962နှစ်ဆေတော့ဘာဖြစ်လဲဒေလေးသေးပြမီအင်းနောက်အင်းနောက်ဒီအသက်65နှစ်ရှိတော့တာမတုရှိလာကိုမြင်လိမ့်မတုရှိလာဖွားမြင်တော့အင်းနောက်ဒီအနှစ်300ပတ်လုံးဖရာသခင်နဲ့အတူတွာလာ၍တာသမီးများကိုမြင်လေဤအင်းနောက်အသက်နှစ်ပေါင်း365နှစ်ဒီအင်းနောက်ဒီအင်းနောက်အင်းနောက်အကြောင်းကိုဟဲ့လားလူတယောက်အကြောင်းကိုတခန်းတခန်းပဲပြောလာတာအင်းနောက်ကြတော့မှအခန်းကြီးငွေ21ကနေ24ဒီသူပဲပြောနေတယ်အင်းနောက်ဘာဖြစ်လဲဖခင်နဲ့အတူသွားလာတယ်နောက်တစ်ဖက်သူဒီမရှိဖခင်တင်းယူတော့မှုတော့ကြောင့်ဒီအခုနကမွေးတယ်တေးတယ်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 ဒါပေမဲ့အင်းနောက်ကြတော့နောက်တစ်ဖက်သူဒီမရှိတယ်ဖခင်တင်းယူတယ်ဆိုအင်းနောက်တေးသွားတာကြားလိုက်လားအော်သူမြင်ဘူးတာပါလေမွေးတယ်တေးတယ်မွေးတယ်တေးတယ်မွေးတယ်တေးအေးနောက်ကြတော့နော်ငါဖះနဲ့ပဲတူသွားလာတော့မယ်အဲ့ခါမှ तू တေးလာအရှင်လက်လက်ဖះဘာလို့သွားလဲမထာကြီးကိုမောင်းမှာတော့တင်းရဲ့ဘဝမှာတင်းထူးခြားခြင်းရင်သူ့ရဲ့ focus ကသူ့ရဲ့အတိတ်ကသူ့ရဲ့ဘိုးဘေးကြီးတွေမွေးတယ်တေးတယ်မွေးတယ်တေးတယ်မွေးတယ်တေးတယ် तू ကတော့မဟုတ်ဘူးတို့ရပါလားလှုပ်လဲဆိုတော့ငါဖះနဲ့တူသွားလာမယ်ဟမ်သူ့အတွေ့ခေါ် तू तू မြနဲ့မတူတော့ဘူးကွာတင်ဘလို့တွေးလဲဒါရေးကြည့်တယ်တင်တွေးတဲ့တိုင်းတင်ဖြစ်လာလားပြောရအောင်တင်တွေးတဲ့တိုင်းတင်ဖြစ်လာတာပြောရအောင်တင်တွေးတဲ့တိုင်းတင်ဖြစ်လာတယ်ပြောရအောင်เอ๊ะๆတို့ရပါဖြစ်လဲငါတော့ဆုံးဖြတ်ချက်ချလိုက်တယ်ငါဒီနေ့ဆောင်ငါဖះနဲ့ပဲသွားမယ်ဟယ်လိုအေးမေဒီနေ့ဆောက်တော့ငါလူစကားထက်ဖျားစကားပဲယုံမယ်အတင်းတင်းတင်းစပြီမင်္ဂလာဒီနေ့ဆောက်တော့ဘာဖြစ်လဲငါအစ်တတော်မှုရတယ်ငါမြင်ရတော့မယ်တင်းလို့တွေးလာရဲအမှုတော့အတင်းအမှုတစ်တေကိုတင်းမြင်ရတယ်ခွင့်ဖျားရှင်ပြင်ဆင်ပေးတော့မယ်ဟာလေလုယာအမှုတစ်ပြောရအောင်အမှုတစ်ပြောရအောင်အမှုတစ်အင်းနောက်ကတော့ तू ကထူးဆန်းနေ तू လည်းထူးဆန်းနေဖျားနဲ့ तू သွားလာတယ်နောက်တစ်ပတ် तू ဒီမရှိအเจ้าမူကဖျားခင်တင်းယူတော်မူတော့ကြောင့်တည်တယ်အော်ဒါဆိုကြည့်အောင်တို့ကြည့်ဟာသူ့အချောင်းကိုကပ္ပဦးကျမ်းမှာပဲရက်သွားတာမဟုတ်ဘူးဗျာသူ့အချောင်းကိုဟေပြဲ7မှာယုံကြည်ခြင်းအချောင်းပြောတဲ့ကျမ်းပိုက်ကြီးမှာအေးနောက်ကြီးကပြန်ပါလာပြောင်းသူဒီတဲ့ဘုရားသခင်စိတ်တော်နဲ့တွေ့တယ်တဲ့ဘာလို့စိတ်တော်နဲ့တွေ့လဲဆိုတော့ तू ဟာဘုရားနဲ့အတူသွားလာတယ်အဲ့မှာဘာတွေ့ရလဲယုံကြည်ခြင်းဘာလို့ယုံတာလဲဘုရားနဲ့အတူသွားလာဆိုတော့တိလန်ကြီးကိုမောင်းမှာတော့ပြောမယ်နော်မထပါတမိုင်းမတင်တင်းရဲ့တမိုင်းမထူးခြားခြင်းရင်တင်းလူစကားနဲ့မသွားပါနဲ့ဘယ်တော့မှတင်းမထူးခြားဘူးဟယ်လိုဟာလေလုယာဖယားနဲ့အတူသွားလာတဲ့သူဆိုတာပါလဲဖယားစကားအတိုင်းအမြဲတမ်းဝန်ခံအတရှင်တော်သူဖယားနဲ့သူသွားလာတယ်ဖယားခင်နဲ့သူသွားလာဆိုတော့ဗာလေအလိုက်ဆိုရအောင်အားလုံးအစာဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဖယားခင်နဲ့သူရှိနှုတ်ကပတ်တော်သည်ဖယားခင်ဖြစ်တော်မူ၏ဆိုတော့ဖယားနဲ့သူသွားလာဆိုတော့ဗာနဲ့သွားလာလဲအစာဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဖယားခင်နဲ့သူရှိနှုတ်ကပတ်တော်သည်ဖယားခင်ဖြစ်တော်မူလို့ပြောတဲ့အတွက်ကြောင့်သင်ဖယားနဲ့သွားတယ်ဆိုတော့ဘာနဲ့သွားနာလဲဖယားရဲ့နှုတ်ကပတ်တော်နဲ့သွားတာဖယားရဲ့စကားနဲ့သွားနေတာလူဘာပြောလဲစိတ်ဝင်စားဖယားစကားဘာလို့ယုံနာလဲဖယားစကားပဲယုံနာဘာလို့ယုံလဲပြောသင်ထူးခြားခြင်းလားဖယားစကားပဲဆိုတော့အင်းနောက်ကဖယားနဲ့သွားလာတယ်ဆိုတော့ဘာပြောတာလဲလူစကားထက်ဖယားစကားကိုပဲစိတ်ဝင်စားတယ်ဖယားဘာပြောလဲအဲ့ဒါပဲစိတ်ဝင်စားတယ်ဖះဘာပြောလဲဖះစကားပဲစိတ်ဝင်စားလူဘာပြောလဲစိတ်ဝင်စားဘူးလူဘာပြောလဲမင်းက6လကြာရင်တည်မယ်ဖះဘာပြောလဲငါမတည်ရသေးအသက်ရှင်ပြီထရာဖျားမှုကိုကြားပြောမယ်သင်ပါယုံလဲသ
Then be along with Pilu, then a Nayoga Shinago, Piausibi, then by Lomle, Edao. See, I won't have me or Chola become a bureau. Eddie Chingma, then Eddie Payasago, a tata kaka, then Judo. Bet Chindi Joya Malaso, then no gunny, then Pioyin, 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 then Piore Zagago, then Jungware Atigo, then a Pioyame. Hallelujah. Then pure as a gago, then young net, then pure in, pure in, pure in, and is the gago, then young net, neha, Eddie Zagaga, then a tatau, Piambu Maslamuduabi. Hallelujah. The Yazagago, three dot to the attachin, gin, the go long jamma, chin, jungle to Yabid. Hallelujah. Hallelujah. Payaya Zagago, three dot to Lopiore, Jado to Loma Pio, three dot to Lopiore, Don't Dunjan Kanye Ling and Nasema Chidekama, Nasen, Nasatin, Nasanema, Payasgao, Jado to Loma Pio, Payasgao Bale, three dot to a Tashinjin, the go long jamma change on Dubide. Now you go Mama Alo, the nation of your Biachine. They at that time, Dinia Sabro, Payaya, the go, see Twachin. Number two, Payasgao Yoma. Payana Dwala de Duria Tatama to the Jamuga, to the Yasgao, Tuya Dodudi, Atta Shinchin. Hey, to the Yasgao, Tui de Lubio, Jare Luma Mabura. Jare Zagago, Tui Chinye, Tui de Zabale. Payasagago, Revelation, Eddie Zagago, Pumpia Chinkayara. Hello. The Yasgao, Jara La Tuirala. Tui Dwai, Atta Shinye, the Golucha Machin, your Tuidwai. My mama, do it while I saw a young Shin Yama. Okay? General Pa'an Dwarekama, Pa'ama, General Tia Tia Hore. Duria Nibia, John Tia Hore, a chima, and Mudumi Dia Yaulara. Do go to Miaga Palakalatine, the Tankayana, do Matina look. Piajan Koma. Do let her lay in, let her in the door, General Tia Hora to Natown. Not on you, not on you, not on you, not on you, to ta ora. Geno hore a jong yaga lazuru jong hora. Tuga miyo pala kriyan pite a dwejong lazuru jong to ningere a gojabure. Mwege dega kriyan pilare a pwede lazuru lo piola dane, general a gomati bulagwe. Tire lazuru, tire li, bulagwe. Lazuruga baneye te dwale. Jesus dinner. Panya le so phet twa da phwe le mya shi de. Okay, le yet ti de. Okay, ai chao pyo de kama tu ti de. Tor tor mya ti de. Ti ya phwe le ti de. Won kan pe lai me. So ro chno ai chao pyo pya nei ne tu a. Tu a tha bro twei twa da. And our palace grow, Pimpia Chinkana look horn. Genoga hornida, Lazaru jungle horna. Tuga, blind to Pata to Pogdwara. Below Pogdwala so to a tower, Piovi so to tower, Genoa Landwala. How about you, Dalebo? Piovi, Piola Piovio, break time to Pianoa. Lare Chino, to a papilla de la, a day cancer. Stay full, now so say. Roma, Lopai Ukaib Nanida Jamabi, so Taora, Jonova Lambra, Abina, break time a piano. Now the nature Tupia Larepoa, Mania Shone, Maturavu. I have Payan a Pian Labradua. Ha! A double of Pietale. See ya? Kiyemaile, nale tuabire, pero nale dale. Si ayer si ahora na mani Lazaru jaule, okay le Lazaru jaule. Lazaru atelo pauni da leya tau shibi, pau de harang pian tai. Tu pata pauni da dumaho duho da tsa. Tu pata tuo tuo duara, pato da pau de harang ma pian shiye ne. Dihaya mabau debure. Tele mate debure. Era ballet, tuere lo core.
ဖျားစကားကိုခင်ဗျားတို့အဲ့လိုတွေးတက်ရင်ငွေကြီးနဲ့ပတ်သက်တဲ့ပြဿနာလဲတွေးသွားရင်ဟုတ်တင်းရဲ့အိမ်ကိုငွေနဲ့ပတ်သက်တဲ့ကောင်းကြီးရတကားလာခေါက်လိုက်မယ်တင်းလိုက်ရှာစရာမလိုတင်းနောက်ကိုလိုက်လာလိမ့်မယ်မှတ်ထားညီကိုမောင်မတော်ဖွင့်ပြခြင်းရရင်မှတ်ထားလိုက်ဆိုကျွန်တော်နောက်ကနေ for every visionThere is a provision. Yes, yes, yes. Vision now, my dear, provisions are like that. Visions are bale, mien chin. Mien wara, paya pun pia lai de kama, mien wara. Di emyo tu mien, mien wara tuwa. Palo mien wale. Tide. Tide arau makabu siya ye de. Pouk de hai dao ma. Ha?ပြာရှင်ရင်နဲ့ဒီဟာကြီးရတယ်သူ့ကိုသူပုတ်လဲမပုတ်သေးဘူးတည်လဲမတည်သေးဘူးတဲ့အသေးပဲဖြစ်တာတဲ့ဒီယေရှုကလာဇရုတော်မှာရှင်နိုင်ကျွန်မဘာလို့မရှင်နိုင်ရမှာလဲကျွန်မယုံနာအဲ့ဒီယေရှုလေအဲ့ဒီယေရှုအသက်ရှင်တော့ကြောင့်ကျွန်မလည်းအသက်ရှင်တယ်လေကယုကိုမဆိုင်ဘူးတဲ့ဖွင့်ပြခြင်းရတဲ့အခါမှာကြောက်စိတ်ကိုမရှိတော့တာဘာဖြစ်လဲတိလားအခုကြမ်းမာလိုက်တာမှာဒေါင်းဒေါင်းမင်းနောက်တစ်ခေါက်ပြန်တွေ့တယ်ဗတ်ဆက်ထဲမှာကိုအပြည့်ဆရာနီကိုလာဆရာလုံးမနေလအာဘယာစကားပြောလို့ကျွန်တော်မအဲ့ဒီနဲ့အင်ဂျီဖြူဝတ်ထားတော့ကျွန်တော်လိုကွာခါဟာလေလုယာ praise the lord ဘာဒီလားအင်ဂျီဖြူဆွဲသွားမယ်သူဆွဲလိုက်တာဖျားရောက်ကောင်းမြတ်တယ်နော်ချီတဲ့ထိုတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ခြင်းတကိုယ်လုံးဂျမ်းမာခြင်းကြောင့်တွေ့ရပြီဘယ်မှာရေးချင်ဖျားစကားဟာလေလုယာဖယားစကားအသက်ရှင်စေတယ်ဖယားစကားမှာတကိုးရှိတယ်ကောင်းကင်မြေကြီးမတည်တော့လဲသူ့စကားတည်မှာဖြစ်တယ်ဟာလေလုယာဖယားစကားဘာပြောလဲနာဤဖျားခင်ဒီဘုံဝနုဘုံနဲ့စံပယ်တော်မူသောစီးစိမ်ရှိသည့်တိုင်သင်တို့လိုရှိမြကိုယေရှုခရစ်အပြင်2022ကစပြီးတော့မှခရစ်တော်ကြွလာတဲ့နေ့ထိပြောရအောင်ဘေးတော့ရှိသူပြောရအောင်ပြည့်စုံစေဟာလေလုယာပြည့်စုံစေပြီအာမင်ဟာလေလုယာအလောက်ခလာမတတ်ထားအောင်ညီကိုမောင်မတော်ဆော့ဘာလုံးမလဲဒီနေ့ဆပ်ပြတော့မှာယုံရင်ဘာလုံးမလဲနှုတ်ကနေဘာလုံးမလဲစတင်ဝတ်ခံရအောင်ဟာလေလုယာဒီမှာချော်ပြောမယ်တင်းသားသမီးတွေအိမ်မှာတမဆိုးတဲ့သားသမီးတွေဖြစ်ပါစေဒီနေ့ဆပ်တော့ဝတ်ခံစားဟာလေလုယာယေရှုခရစ်တော်တတ်နိုင်တယ်ဆိုတာတင်းယုံလားယုံမှာသလားယုံမှာသလားပြောပြောပြောယုံမှာသလားယုံမှာသလားယုံတော့သူဖြင့်ကြိုက်တာပြောကြိုက်တာပြောပါစေကြိုက်တာပြောပါစေကြိုက်တာပြောပါစေပြောလိုက်စမ်းဘာပြောမှမသိလားညီကောင်မတော်ငါသားဟာငါသမီးဟာတနေ့ကြီးမတော်အမှုတော်ဆောင်ဖြစ်လာမယ်အောင်မြင်တဲ့အမှုတော်ဆောင်ဖြစ်လာမယ်ဟာလေလုယာမတူတင်းတင်းမမကျောင်းပြောမယ်ကျွန်တော်မိခင်ကြီးကကျွန်တော်စိုးသွမ်းတဲ့အချိန်မှာကျွန်တော်မိခင်ကဘလို့ဝန်ခံလဲသိလားနင်တို့ပြောတဲ့ငါသားဒေးဗစ်လာတနေ့ကဘာပတ်ပြီးတော့တရားဟောမယ်လေအဲ့ဒီအချိန်မှာကျွန်တော်လုံးဝကျွန်တော်ကိုယ်တော်မယုံနိုင်တဲ့လူကဒီနေ့ဖြစ်လာတယ်ဆိုတော့အဲ့ဒါကိုနှုတ်ကပတ်တော်ကြားတဲ့မိခင်ဖခင်နဲ့ဘာလို့တထင်လဲညီကိုမောင်မတော်ဆရာဒေးဗစ်လာအမေကတဲ့သူ့သားကိုတော့မှအဲ့လိုဝန်ခံလို့သူ့သားအဲ့လိုဖြစ်ရင်နဲ့ငါသားသမီးလည်းဖြစ်ရမယ်လို့ယုံတဲ့သူတွေဖြစ်ကုန်လားအများကြီးပဲဟာလေလုယာဘာလို့ရမလဲယုံရင်ဘာလို့ရမလဲယုံရင်ယုံကြည်ခြင်းကို exercise လုပ်ရတယ်လေ့ကျင့်ရတယ်ဘယ်လိုလေ့ကျင့်မှလဲဟာတင်းမိသားစုထဲမှာတင်းကထူးခြားခြင်းရယ်ဒီနေ့ကစပြီးနှုတ်ကနေစတင်ဝန်ခံရအောင်။တင်းဒီထူးခြားမယ်ဘာကြောင့်လဲသိလားညီကောင်မောင်မတော်။သူ့ရဲ့ဖြောင်းမှတ်ခြင်းကိုရတော်သူဖြစ်လို့ထူးခြားမယ်။ဟာလေလုယာ။
tu ye phyaung ma chin ya daw tu phit daw chaung thu cha me amen pyo ya chinou di thu cha daw tu phit di a bae chaung su daw chinou di yesu christ daw yi phyaung ma chin ko ya daw tu phit daw chaung phit di hallelujah pe na ma shi tu tiang tiao pyo ya tin di thu cha me hallelujah ti a myo de ma tin di ya bat kae daw thu cha me ပြောင်းအောင်ညီကောင်မောင်မတို့တင်းမျိုးထဲမှာတင်းသည်ဘသူကဲ့သို့ထူချမလဲတင်းမျိုးထဲမှာတင်းသည်အင်းနောက်ကဲ့သို့ထူချမယ်အာမင်တင်းမျိုးထဲမှာတင်းဟာဒါဝိဒ်ကဲ့သို့ထူချမယ်အာမင်ဟာလေလုယာတင်းမျိုးထဲမှာတင်းထူချမယ်တင်းမျိုးထဲမှာတင်းထူချမယ်တင်းမျိုးထဲမှာတင်းထူချမယ်ယုံကြည်ပါသလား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 ယုံကြည်ရင်ဖျားသခင်ရဲ့လက်တော်တင်းတို့စမြင်ရတော့မယ် Hallelujah, Hallelujah, Hallelujah. Hallelujah. History maker, ဖြစ်ခဲ့တဲ့သူတွေအားလုံးကယုံကြည်ခြင်းနဲ့ပဲအောင်မြင်ခဲ့တာ။လိုက်ဆိုရအောင်ကျွန်တော်နောက်ကနေဖျားခင်တာဖြစ်တော်သူမိဒီကလောကအောင်တိုင်း ဟေးဟေးလောကအောင်မအောင်မှုစပါလေလောကမှာနေပြီးစင်းရဲနဲ့ဖွဲ့တယ်လောကအောင်မအောင်လားကြောက်နေရတာလောကအောင်မအောင်လားဟိုယောဂါကြောက်ကဒီယောဂါကြောက်စင်းရဲမှာကြောက်ရဟိုတခုခုကြောက်နေရတာအဲ့ဒါဘာလဲမအောင်တဲ့သူတွေငါဘာကြောက်အောင်မလဲပြောစင်ငါဘာကြောက်အောင်မလဲငါနဲ့သူဖျားခင်ရှိတယ်ဘေးနာမှာရှိတယ်ပြောလိုက်တင်းတဲ့သူဖျားရှိတယ်ဘာမကြောက်နဲ့တင်းတဲ့သူဖျားရှိတယ်ပြောရအောင်ဘာမကြောက်နဲ့တင်းတ
ရှေ့ကိုထွက်လာခဲ့ပါလူငယ်တွေ hallelujah လူငယ်တွေရှေ့ကိုထွက်လာပါလူငယ်တွေအားလုံးရှေ့ကိုထွက်လာပါရှေ့ကိုထွက်လာပါရှေ့လူငယ်တွေ come on